သာသနာတော်နှစ်2353ခုနှစ်ကောဇာတက္ကရေ1023ခုနှစ်ဝါဇုလပြည့်ကျော်3ရက်ခရစ်နှစ်2019ခုနှစ်ဇူလိုင်လ16ရက်နေ့နေ့လယ်ပိုင်းတွင်မွန်ပြည်နယ်ကြိုက်တို့မြို့နယ်တိန်စရိုက်တိုင်းနယ်ရေကျော်ကြီးရွာဓမ္မဒုတာပရိယတ်တိစာတင်တိုက်တွင်၌၅ချိန်မြောက်ကျင်းပအပ်သော ကျေးဇူးတော်ရှင်တောင်စွန်ဓမ္မဒုတာဆရာတော်ဘုရားကြီးဥပနေတရားအတိုင်းညွန်ကြားပြသအပ်သည့်ဓမ္မနုပဒနာတတိပဌံဝါတွင်9ရက်တရားစခန်းအလုပ်ပေးပွဲ၌ဟောကြားအပ်သောမွေခံထိုက်စေတရားတော်ဘာတရားတော်တယ်လဲမူလပန္နာတပါဠိတော်မူလပန္နာတပါဠိတော်မှာလာရှိတဲ့ ธรรมธายาตะตုတ်တံကိုမွေခံထိုက်စေလို့အမိပေးပြီးတော့ဟောကြားနာကြရအောင်တရားဒေသနာမဟောကြသေးမနာကြသေးခင်တရားပိုင်ရှင်ဖြစ်တော်မူသောအစိမ့်တေယသုံးလောကထွတ်တာတပ္ပညုမြတ်စွာဘုရားကိုရှ िख ိုးကြည်ညိုကြရအောင်အားလုံးသောယောဂီသူတော်စင်ပေါင်းတို့လက်အုပ်ကြည့်မိုးပြီးတော့နမောတတ္တသုံးချိန်ဆိုလိုက်ကြနမောတတ္တဘဂဝါတော် อรหัตตอ1500กิเลสตายันตุรุมะเวกวาโรมุบาปิถะตองอรหัตตอ1500กิเลสตายันตุรุโกเลตัญญัญเมสิงตันเลยะภิญเปเพคุฏตตอมุฑัพปาปิถะตองอรหัตตอปฏิสสะตมุปปัจฉายะตุมะเป็ดเลยะตันตระเสจีโก ကမ္မခရိညာပစိံဖြင့်ရွယ်ချိန်မိုးလျက်ချိုးဖြစ်တော်မူတတ်ပါပေထသောအရဟတောစိတ်ွယ်ရာရနိုင်ပင်မကောင်းမှုကိုပြုတော်မူတတ်ပါပေထသောအရဟတောဗြဟ္မာနလူသုံးပုံသူတို့၏ပူဇော်ထုကိုခံယူတော်မူထိုက်ပါပေထသောသမ္မာတံဗုဒ္ဓတမဖောက်မပြန်တယံပူညံဖြင့် ညီရငါတန်တရားမှန်ကိုဝေဖန်ပိုင်းခြားထင်ရှားပိုင်ပိုင်ကိုရတော်တိုင်းသိမြင်တော်မူတတ်ပါပေထသောတတဗကဝတ္တဣတရိယဓမ္မယတ္တတိရိကာမဘုရားတံမြေဘုံချောက်လီနှင့်ပြေဆုံးကြောကြားထိုးရှင်တော်မြတ်ဘုရားအားမေဘုရားအယုံကိုလုံးထုံ၍ကြည်ယုံကိုရောဘုရားတပည့်တော်ဤအမကံဘုရားအယုံကိုလုံးထုံ၍ကြည်ယုံကိုရောတရားဟောတရားနာဖြစ်ကြတဲ့ဘုရားတပည့်တော်တို့ဤ นมโกหน่องนะลงตองบาเปี้ยงเปาะมันโกช่อล้วยกระด้อเมญโนโกวิลิโยกาชิโกหน่งจินติอัตถุนิญญามะเสมเมมะกวามันสวามะตวยผิดบาสีตามัสวาพะยา သုံးလောကထောထာတပ္ပညုမြတ်စွာဘုရားကိုရှ िख ိုးကြည်ညိုကြပြီးတဲ့နောက်မွေခံထိုက်စေတရားတော်ဟောကြားနာကြရအောင်လောကထုံးစံအရာပြောရင်မိဘနှစ်ပါးရဲ့အမွေကိုဘသူတွေခံရတာသာသမီတွေခံကြရတယ်မသေးခင်ကလည်းမိဘတွေကပေးတဲ့ပေးထိုက်တဲ့အမွေပေးတာပဲ သေးပြန်တော့လဲကြံရစ်ခဲ့တဲ့မိဘပိုင်ပစ္စည်းအလုံးကိုသာသမီတွေခံယူကြရတယ်။သို့တော်ခံထိုက်တဲ့သာသမီနဲ့မခံထိုက်တဲ့သာသမီလို့နှစ်မျိုးရှိတယ်နော်။မိဘရဲ့ကိစ္စကြီးငယ်အတွေ့အတွေ့မိဘရဲ့လူအင်ဆန္ဒတွေကိုဖြည့်ဆည်းပေးတဲ့သာသမီကအမွေခံထိုက်တဲ့သာသမီ။မိဘနဲ့ဆန့်ကျင်ဘက်လုပ်ပြီးတော့မိဘစကားနားမထောင် မိဘကိုပြုစုရကောင်းမှမသိတဲ့သာသမီကအမွေမခံထိုက်တဲ့သာသမီတဲ့ဒါကလောကမှာဖြစ်နေတဲ့ပုံစံကိုပြောတာပါဒီနေ့ဟောမယ့်တရားတော်ကအဓိကရည်ရွယ်တာရှင်ယဟန်နေအတွဲတဲ့ဘသူတွေအတွက်
ရှင်ယဟန်ဆိုတာဘုသူ့သားလဲဘုရားရဲ့သားဘုရားရဲ့သားဖြစ်ရင်ဘုသူ့အမွေခံရမှာလဲဘုရားအမွေခံရမယ်ဒါကြောင့်မွေခံထိုက်စေဆိုတာဘုရားသားတော်တန်ဃာတော်များဘုရားထားခဲ့တဲ့အမွေကိုခံယူထိုက်အောင်ခံယူဖို့တဲ့ဒါဆိုရင်နောက်ကတရားအားထုတ်တဲ့ယောဂီတို့နဲ့လုံးဝမဆိုင်တော့ဘူးလားဆိုတော့ယောဂီတွေနဲ့လည်းသက်ဆိုင်ပါတယ်ယောဂီတွေကလည်းပဲဘုရားသာသနာတော်တွင်မှာဘုရားကိုကြည်ညိုတဲ့တရားဒဂမတွေဖြစ်တဲ့အတွက်ဘုရားသားတော်တမိတော်တွေမှာမပါဘူးလားပါတယ်စီးတစ်ခုတော့ချားထားတာပေါ့ရှင်ယဟန်နဲ့လူမတူဘူးတဲ့နော်မတူတဲ့အတွက်ရှင်ယဟန်တွေကအပြည့်အဝဒီတုတ်တန်စကားကိုလေးစားလိုက်နာရတယ်လူတွေကြတော့လေဒီတုတ်တန်ရဲ့စကားဟာတို့အတွက်ဘယ်ဟာယူရမလဲဘလောက်ထိလိုက်နာနိုင်တယ်လို့တိုင်းတာတစ်ခုနဲ့တိုင်းတာပြီးတော့ယူရမယ်တဲ့ဒီတုတ်တန်ဒေသနာတော်မှာဘုရားရှင်ကအဓိကကြားတဲ့စကားလုံးလေးတစ်လုံးကိုပြောပြတယ်ဓမ္မဒါယတာဘိခဝေဝိဟရထမာအာမိတဒါယတာဓမ္မဒါယတာမေဘိခဝေဘဝတမာအာမိတဒါယတာဘိခဝေယံတော်များအိုချစ်သားတို့တုံမေသင်ချစ်သားတို့သည်မေငါဘုရားဤဓမ္မဒါယတာတရားအမွေကိုခံယူကြကုန်သည်ဘဝထဖြစ်ကြပါကုန်သောအာမိတဒါယတာပစ္စည်းအမွေကိုခံယူကြကုန်သည်မာဘဝထမဖြစ်ကြပါကုန်နဲ့တဲ့ဘုရားရှင်ကဒီတုတ်တန်ရဲ့ဆိုလိုရင်ဒီတလုံးနဲ့ပဲအများကြီးဟောထားတာရှိတဲ့တဲ့ကအဓိကကိုကြည့်လိုက်တော့ယဟန်တို့ငါဖုရားရဲ့တရားအမွေကိုခံယူကြပါပစ္စည်းအမွေကိုမခံကြပါနဲ့တဲ့အမွေကဘယ်နှမျိုးနှမျိုးဖြစ်တယ်ဆိုလိုက်အာမိတမွေဓမ္မမွေအမွေနှစ်ပါးရှိလေသည်အာမိတမွေဓမ္မမွေအမွေနှစ်ပါးရှိလေသည်အမွေကနှစ်ပါးပါတယ်လဲဆိုရင်အာမိတအမွေနဲ့ဓမ္မအမွေလို့နှမျိုးရှိတယ်ဓမ္မဆိုတာကဘာကိုပြောတာတရားတရားဒီဟူသောအမွေရဲ့အာမိတဆိုတာကပစ္စည်းပစ္စည်းအမွေရဲ့မြန်မာလိုပြောရင်တရားအမွေနဲ့ပစ္စည်းအမွေဘယ်နှမျိုးရှိတာဘုရားရှင်ကသူ့သားတော်တွေအတွက်အမွေနှမျိုးထားခဲ့တယ်တရားအမွေလဲထားခဲ့တယ်ပစ္စည်းအမွေလဲထားခဲ့ဘာဖြစ်လို့ဒီစကားကိုပြောရတာလဲအမွေနှစ်ခုရှိတယ်နှစ်ခုရှိတဲ့တက်ကတရားအမွေကိုခံကြပါပစ္စည်းအမွေမခံကြပါနဲ့လို့ဒီစကားဖခင်ဘာကြောင့်ပြောရတာလဲဆိုရင်မြတ်စွာဘုရားရှင်ပါရမီတော်ဖြည့်ကျင့်ခဲ့တာဘလောက်ကြာတယ်လေးသင်္ချေနဲ့ကဘာတသိအစဆုံးပါရမီကဒါနဒါနကစပြီးတော့ဥပိ္ပခာတိပါရမီတော်10ပါးအဲ့ဒီပါရမီတော်10ပါးကို၄သိန့်ချေကဘာတသိန့်ဖြည့်ဆည်းခဲ့တဲ့ဘုရားရှင်ဒီဘဝဒီခန္ဓာတိနောက်ဆုံးခန္ဓာနောက်ဆုံးခန္ဓာဆိုတော့တလျှောက်လုံးပြုခဲ့တဲ့ကောင်းမှုတွေကစုပုံပြီးတော့အကျိုးမပေးဘူးလားပေးမှာနောက်ထပ်လည်းပေးစရာမရှိတော့ဘူးဒီဘဝချုပ်ငြိမ်းရင်နိဗ္ဗာန်ရောက်ပြီအကျိုးပေးလို့မရတော့ဘူးဆိုတော့နောက်ဆုံးဘဝဒီခန္ဓာကိုအစွမ်းကုန်အကျိုးပေးမယ်ဆိုပြီးတော့ကျို့သည်မြကုသိုလ်ပါရမီတိုင်းကဒီဘဝကိုနောက်ဆုံးအနေနဲ့အကျိုးပေးနေတာအဲ့တော့ဘာနဲ့တူလဲဆိုရင်အရက်ရှင်းမျက်နှာအုံဆိုင်ပြီးတော့မိုးတွေသဲသဲထန်ထန်ရွာလာတဲ့အခါမြေပြင်တွေမှာမိုးရေတွေမိုးရေတွေဟိုနာဒီနာနေရာစုံကနေတက်သွင်းသွင်းစီးပြီးတော့မြစ်ကြီးတစ်ပွဲချောင်းကြီးတစ်ပွဲအရှိန်အဟုန်နဲ့မစည်းဘူးလားစည်းလားအရက်ရှင်းမျက်နှာကနေပြီးတော့မိုးတွေအကုန်တစ်ချုံးပြီးရွာနေတဲ့အတွက်ကျန်လာတဲ့ရေစက်ရေပောက်တွေမြေပြင်ပေါ်မှာစုလဲစုမိရောမြစ်တပွဲချောင်းတပွဲအင်းအားကြီးကြီးမားမားစီးနေတယ်လို့ပဲတဲ့လေးသိန့်ချေကဘာတသိန့်ပြုတ်ခဲ့တဲ့ပါရမီတော်ကောင်းမှုကုသိုလ်ကံတွေအခုဘဝကနောက်ဆုံးဘဝနောက်ထပ်အကျိုးပေးလို့မရတော့ဘူးဒီဘဝအပြီးအကျိုးပေးရမယ်ဆိုပြီးတော့ညဇဝဘုရားကိုဝိုင်းပြီးတော့အကျိုးပေးနေတာတဲ့မြစ်ရေတပွဲချောင်းရေတပွဲတသွင်းသွင်းစီးနေတယ်လို့ပြတ်တယ်လို့မရှိဘူးတဲ့အဲ့ဒီတော့မြတ်စွာဘုရားဘုံကံကြည့်တော့မိဘချမ်းသာရင်သာသမီချမ်းသာတာပေါ့နော်အဲ့လိုပဲပိုင်နာတော့မိဘကပိုင်နာသို့တော့မိဘချမ်းသာခံစားရတယ်ဆိုသာသမီရလေ
ခံစားရတာပဲမိဘပစ္စည်းကိုပစ္စည်းပဲဆိုပိုင်စုပ်ပိုင်နေသာသမီအလည်းခံစားရတာပဲလေးသိင်းချင်းကဘာတသိန်းပါရမီဖြည့်ခဲ့တဲ့ဘုရားရှင်ကိုရောမြတ်ရဲ့ဘုံကံပါရမီတွေသိကြီးလွန်းတော့လူတွေကလည်းလှဲကြီးလှဲငယ်အသွဲသွဲနဲ့ဘုရားတရင်သုံးတဲ့နေရာကိုရောက်လာကြတရင်သုံးတာကတာဝတိပြည်မော်ဇေတွန်ရွှေချောင်းအဲ့ဒီမှာတရင်သုံးစဉ်လှူခြင်းတန်းခြင်းတဲ့ပုဂ္ဂိုလ်တွေကကဟံဗုဒ္ဓကဟံဘဂဝါကဟံပုရိသတိဟောကဟံဒေဝဒေဝတစ္ဆာလေးပါးတရားသိမြင်ဘုရားရှင်ဘယ်နာမလဲဘုံတော်၆ဆုံးကျေးဇူးကုန်တဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားဘယ်နာမလဲနတ်တကာတို့တဲ့နတ်နတ္တကတို့တဲ့မြတ်တဲ့ဝိသုဒ္ဓိနတ်ဖြစ်တော်မူတဲ့မြတ်စွာဘုရားဘယ်နာမှာလဲယောက်ျားမြတ်အာဇာနီဟာဘယ်နာမှာလဲအဲ့ဒီလိုမေးမေးပြီးတော့လှဲကြီးလှဲငယ်အသွဲသွဲနဲ့ဇေတဝန်ကျောင်းသားတဝိုက်မှာလှူခြင်းလို့စောင့်နေကြတာတဲ့အဲ့လိုဘုရားမှာဘုံကြီးတော့တန်ခါမှာလဲဘာဖြစ်လာဘုံကြီးလာတာဗောဘုရားကိုကြည်ညိုလို့လာတဲ့လူတွေကဘုရားတဆူတဲ့လူမှမဟုတ်ဘူးတန်ခါကိုလည်းလှူတော့မှာအဲ့တော့ဖခင်အတွက်ရည်မှန်းထားတဲ့လှူပွဲရဲ့တန်ခါအတွက်ရည်မှန်းတဲ့လှူပွဲရဲ့လှူပွဲနှစ်မျိုးပေါင်းလိုက်လို့ရှိရင်မြစ်ချောင်းကြီးတစ်ဘွဲ့မြစ်ကြီးနှစ်စီးပေါင်းပြီးတော့စီးလိုက်တယ်လို့ပဲအရှိန်ဟုန်နေတဲ့ဘုံကံတအားကိုကြီးနေတာတဲ့တန်ခါတော်ဒီမှာဆွမ်းတင်ကန်ချောင်းစိတ်ပစ္စည်းလေးပါလိုလေသေးကိုမရှိဘူးပြည့်ရှင်နေလောက်အောင်ကိုဘုံကံတွေကြီးလာပြီအဲ့တော့ပစ္စည်းပေါ်ရင်တတိထားတဲ့ပစ္စည်းပေါ်ရင်ဘာလို့อ่ะစေဆိုတာမပြောင်းတတ်ဘူးလားပြောင်းတတ်တာနည်းနည်းရှိရင်နည်းနည်းပြောင်းတာပဲများများရှိရင်များများပြောင်းတာပဲเนาะမရှိရင်ပြောင်းလို့ရသေးလားမရဘူးဘုန်းကြီးတို့ဟိုဓမ္မပဒထဲမှာဝိထုဇာကျောင်းလေးတစ်ခုပါတယ်ကိုတော်တစ်ပါးသူ့ရဲ့ဥပိ္ပဇေဆရာသူ့ဦးလေးဘုန်းကြီးကိုတွားပြီးတော့သင်္ကန်းလှူတယ်ဘာတွင်မှာရှာရှာပပသင်္ကန်းနှစ်စုံတော့သူကရလိုက်တာသူတို့ခေတုံကတော်တော်ရှားတဲ့ခေကိုဖះရလက်ထက်မှာတန်ကားရေစကားစားဆိုဖះလာကလည်းခွင့်ပြုထားတာတပိတ်တလုံးသင်္ကန်းသုံးတယ်ဆိုတော့လှူတဲ့လူကလည်းတိတ်မလှူကြဘူးသူကကောင်းမှလည်းမသိဘူးကိုကကိုပန်းတကူကောက်ချုပ်အဲ့ဒီမှာမှလူတွေလှူတဲ့သင်္ကန်းအဝတ်ကောင်းကောင်းလေးကတခုခက်လက်လက်ကတခုနှစ်ခုရတော့ကိုတော်ကစဉ်းစားကြည့်တယ်ဒီခက်လက်လက်ကတော့ငါဝတ်မယ်ကောင်းတာဟုတ်တော့ငါဥပစေဆရာကိုသွားလှူမယ်အဲ့ဒါဝါလဲကျွတ်ရောဆရာရှိကိုသွားရောဟိုရောက်တော့ဆရာကသူသင်္ကန်းလှူတဲ့ခါမှာငါမလိုအပ်ဘူးမင်းပဲသုံးပါတဲ့။ဟာမဟုတ်ဘူးဗျာ။ဒီသင်္ကန်းအရှင်ဘုရားကိုလှူဖို့အတွက်ရည်ဖန်းပြီးတော့ဝါတွင်းထဲကခြံထားတာ။အရှင်ဘုရားအလှူခံတော်မူပါဗျာ။ဟဲ့ငါမလိုဘူး။ရဟန္တာအရှင်မြတ်ကလည်းအပိုအနေနဲ့လက်ခံမလားလက်မခံလား။လက်မခံဘူးနော်။ငါမလိုဘူးမင်းပဲဝစ်လိုက်အမောဘုရားဆရာတော်အတွက်ရည်မှန်းထားတာပါအလှခံတော်မူပါဗျာငါမလိုဘူးကြီးထပ်ထပ်ပြောတော့ဆရာကလည်းတုံလုံးလှဲနေတာတပည့်ကလည်းဘေးနားနေဝကြီးဝငယ်ပြူရင်းနဲ့ရက်လက်ခတ်ပေးပြီးရှောက်နေတာအဲ့ဒါရက်ခတ်ရင်းနဲ့စဉ်းစားတယ်အင်းငါဥပိ္ပဇေဆရာကတော့ငါ့ကိုမချီးမြှောက်တော့ဘူးတဲ့သူတွေးလိုက်တာအလှခံတယ်ဆိုတာဘာလို့တာချီးမြှောက်တာနော်အလှမခံဘူးဆိုရင်မချိမြောက်ဘူးငါဥပိ္ပဇေဆရာကတော့ငါ့ကိုမချိမြောက်မှတော့ငါဘာလို့နေအောင်မလဲမနေတော့ဘူးလူထွက်မယ်တဲ့အဲသင်္ကန်းအလှမခံလို့နော်မနေတော့ဘူးလူထွက်မယ်ဆိုတော့လူထွက်ရင်နင်ဘာလို့စားမလဲတထိုင်နေနဲ့စိတ်ကူးရင်လားနော်လူထွက်ရင်နင်ဘာလို့စားမလဲဟောအခုလှူတဲ့သင်္ကန်းယူမမယူတာပိုးပြီတဲ့အဲ့သင်္ကန်းလေးကိုရောင်းမယ်တဲ့နော်ရှိရင်ဘာလို့တားလဲစိတ်ကူးတယ်လို့ပြောတာနော်စိတ်ကမပြောင်းလဲပြောင်းလားပြောင်းတယ်မရှိရင်မပြောင်းဘူးရှိရင်ပြောင်းတယ်အခုသင်္ကန်းလေးရှိတော့စိတ်ကူးကပြောင်းသွားပြီအဲ့သင်္ကန်းရောက်မယ်သင်္ကန်းရောက်ပြီဘာလို့ကောင်းမလဲဟိုမှာရက်ခိုင်နေတဲ့သူထိုင်ပြီးတွေးနေတာနော်စိတ်ကအပွားအမြန်ဆုံးပဲတဲ့အဲ့တော့စိတ်မှတကောင်ဝယ်မယ်လက်ရှိတယ်ရှိတယ်စိတ်ကူးကစိတ်မှတကောင်ဝယ်မယ်ဝင်လိုက်တော့စိတ်မှကမကြခင်မှာပဲသားတွေဖွာလို့စိတ်အုပ်ကြီးဖြစ်လာတယ်တထိုင်နေပဲနော်ကြာကြာတာဆိုရင်မလွယ်ဘူးဆဲအုပ်ကြီးတအုပ်ဖြစ်လာပြီသူ့စိတ်ကူးထဲမှာအဲ့တော့ဆဲအုပ်ကြီးဖြစ်လာတဲ့ကံကြတချို့အကောင်တွေကိုရောင်းရောင်းပြီးတဲ့ခါကျတော့အိမ်ချံဝိုင်းလေးဝဲနွားလဲလေးဝဲဘလောက်ကြာကြာရက်ခတ်ပေးနေတယ်တော့မသိဘူးစိတ်ကူးထဲမှာတော့အကုန်လုံးကိုအဆင်ပြေနေတာအိမ်ချံဝိုင်းလေးလည်းဝဲလိုက်တယ်နွားလဲလေးလည်းဝဲလိုက်တယ်မိန်းမတစ်ယောက်လည်းယူလိုက်ပြီတဲ့အဆင်ပြေနေတာဟိုးစီးပွားရေးရနော်မိမတယောက်ယူလိုက်တယ်ဒ
ီညမှာဘုန်းကြီးချပြပြီးတော့ဟိုတုန်းကတကယ်ဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်လေးတခုကိုပြောပြမယ်နော်။ဟိုတုန်းကဘုန်းကြီးလူတွေတယောက်အိမ်အောင်ပြုတ်တယ်ပေါ့။တရားထဲမှာပြောတယ်ဆိုတာလဲပေချာနားထောင်ပေးပေါ့နော်။အိမ်အောင်ပြုတ်တဲ့အခါကျတော့အမျိုးသမီးကမိရယောဂဖြစ်ရောတဲ့မိရယောဂဖြစ်တော့မိရကြိုးကြိုးရောအဲ့ရတဲ့ကမထနိုင်ဘူးတဲ့နော်အဲ့တော့ဖုန်းကြီးလူတွေဘာလုပ်လဲဆိုတော့ထမင်းချက်တယ်ထွက်လဲအလုပ်လုပ်ရတယ်အိမ်မှာလည်းထမင်းချက်ရတယ်ထမင်းရစားအကုန်လုံးလည်းလျှော်ပေးရတယ်ဒီနေ့တော့စိတ်ပြက်ပြက်နေသူဘာလုပ်လဲဆိုတော့မိဖို့ကြောင့်လည်းမထမင်းချက်မိကိုယ်တည်းလည်းမှွန်ထင်းတွေကလည်းစိုးနေတဲ့နေပါမှာအဲ့တော့နှာရည်တွေကကျအိုမဲတွေပေးနေတဲ့လက်နဲ့နှက်တွေပါတွေညှင့်ညလိုက်တော့မျက်နှာလည်းမဲလို့စိတ်ပြက်လက်ပြက်နဲ့အိမ်တကားဝကိုလက်ထောက်ပြီးတော့ဟိုရောင်းမကင်ထားတဲ့လက်ကအပေါ်ဘက်မှာထောင်းလို့ခါတစ်ဖက်လက်ကထောင်းမျက်နှာမှာလည်းအဲ့ဒီအိုမဲတွေနဲ့ခုနနှာရည်တွေနဲ့အပြေငေးနေတာတဲ့အဲ့လိုငေးနေတဲ့အချိန်မှာတငယ်ချင်းကိုတတိယငါလက်ဒူထွက်ရကောင်းမလားလို့လိုက်သွားတဲ့ဦးစင်တစ်ပါးနဲ့ဆုံရောခိုးရတဲ့ရောင်းလိုက်သွားတဲ့ဦးစင်ကရှင်နာရောက်နေပြီဟိုလူကမမြင်ဘူးသူကသူငေးနေတာနေမှာပေါ့နော်ငေးနေတာနေပါလိမ့်မယ်အဲ့တော့ဦးစင်းကရောက်လဲရောက်ရောဟာတခါကြီးဘာလုပ်နေတာလဲဆိုဟာအရှင်ဘုရားဘယ်တော့ကရောက်နေတာလဲတပိတော့မမြင်လိုက်ဘူးဖះတောင်းပန်ပါတယ်ပေါ့အေးငါလဲသာသနာပေါင်မပြောလို့ဟဲ့လူထွက်မယ်ဆိုပြီးတော့နေရှိကိုဝင်လာတာနေဘလို့နေလဲလို့တပိတော့တွေးတဲ့အထင်းမှာစိတ်ကူးတာနဲ့မကူးတာနဲ့မကွာဘူးလားကွာလားကွာတယ်တပိတော့တွေးတဲ့အထက်မှာမိရကြိုးတာမပါဘူးလေအဲ့တော့လူထမဲ့ပြန်လူထဖို့ဆိုပြီးတော့ပြန်သွားတဲ့အဲ့ကိုတော့မထွက်ဖြစ်တော့အောင်နော်အခုလည်းပဲဒီကိုတော်ကစိတ်ကူးရင်တဲ့လက်ထဲမှာဘာရှိလို့စိတ်ကူးရင်လားသင်္ကန်းရှိလို့တဲ့ပစ္စည်းရှိလို့အလွယ်ပြောရင်တော့ဘာရှိတာလဲပစ္စည်းရှိလို့စိတ်ကူးရင်လားပစ္စည်းရှိလို့စိတ်ကူးရင်လဲဆိုတော့အဲ့ဒီစိတ်တုပ်ကနေပြီးတော့အိမ်တော်တွေဘာတွေကြတာသမီးတွေရတာလေးလည်းပဲစကားပြောတတ်တဲ့အရွယ်လေးရောက်ရောအဲ့ကြောင့်မှဦးလေးဘုန်းကြီးကိုသွားသတိရတယ်တဲ့အာဘုန်းကြီးကိုမကတော့တာကြာပြီသွားကြတော့မယ်ကဲလှဲပြင်းလဲပြင်းဆိုတော့လဲပြင်းလိုက်ရောလဲပြင်းပြီးတော့တက်ချဆိုတက်ရောလဲပေါ်ရောက်လဲရောက်ကမိမကိုပြောတယ်ဟဲ့ကလေးငါပေးကလေးငါပေးဆိုတော့မိမတော့တော့လဲမောင်းတဲ့ကျမကလေးထိမ့်မယ်တဲ့အဲ့ဒါနဲ့မောင်းတော့လမ်းလဲကတဲ့တစ်ခုလဲရောက်ရောက်တိုင်းဆိုခလုတ်တိုက်တော့ကလေးကပြုတ်ကြအောင်ပြုတ်ကြတော့လဲရတက်နေပြီရောတက်နေပြီးတော့စိတ်တူရောကြည်စားစောစောတော့ငါယူမယ်ပြောတော့ကတော့တော့တော့လဲမောင်းလို့ပြောတယ်နိုင်အောင်ပဲထိမ့်မလို့လို့ဘာလို့လို့နဲ့အခုတော့ကလေးကပြုတ်ကြပြီကဲဟာဆိုဆော်ထဲဒါရှိရဖို့ရှိနော်နော်အဲ့တော့မှရှေ့ကဘုန်းကြီးကလည်းဆင်ခြင်ကြည့်တယ်တဲ့ဒီကောင်ဗာမြတ်ဖြစ်နေလဲဆိုနော်ကိုကယဟန္တာရှင်မြတ်ကြီးဆိုတော့ तू ဆင်ခြင်မသိဘူးလားသိလားအေးကွာတဲ့အဖိုးကြီးအိုကြီးဘာမှမလုပ်နိုင်ပါဘူးမင်းကမလုပ်ပါနဲ့တဲ့ဘုန်းကြီးနော်အဲ့တော့ရှိရင်ဘာလုပ်လဲစိတ်ကူးရင်တတ်တယ်စိတ်ကမပြောင်းလားပြောင်းလားဒါကြောင့်မြတ်စွာဘုရားကဘာအမွေခံလဲဓမ္မအမွေခံပါတဲ့ပစ္စည်းအမွေမခံပါနဲ့တဲ့နော်ဓမ္မအမွေခံပစ္စည်းအမွေမခံနဲ့တဲ့ပစ္စည်းအမွေဆိုတာမခံယူတတ်ရင်ပေတဲ့ခါလဲဘယ်ကိုရောက်မှာအပယ်ရောက်မှာဒါပစ္စည်းအမွေခံရတယ်ဆိုတာတော်တော်ကြောက်เสียကောင်းတယ်အဲ့တော့ပစ္စည်းအမွေခံတတ်အောင်လည်းပဲရှင်ယဟန်ကြီးကနှလုံးသွင်းရတယ်မခံတတ်ဘူးဆိုလို့ရှိရင်ခုနပုံစံမျိုးတွေအများကြီးဒုက္ခရောက်သွားနိုင်တယ်ဒီတော့မြတ်စွာဘုရားရှင်ကိုရောမြတ်ဘုံကြီးတာတန်ဃာတော်တွေဘုံကြီးတာဘုံကြီးလာလို့ရှင်စိတ်တွေကပြောင်းလာတယ်စိတ်တွေပြောင်းလာတယ်ဆိုတာအကြီးအကျယ်မာနတွေကြီးသွားတာဒီလိုမျိုးတော့မဟုတ်ဘူးဆွန်စားအကြောင်းမှဆွန်ဖုံးပေးပြီးပြီဆိုရင်ညက်နေအတွက်ထောပတ်တင်းလဲပြာရည်စီးစတုမတူပုံစံပေါ့ဒီလေးမျိုးနဲ့ထိုးတာကိုစတုမတူလို့ခေါ်တယ်အဲ့ဒါတွေကိုဝေချမ်းပေးလို့ရှိရင်ယဟန်တန်ဃာတော်အတန်လေးတိတ်တိတ်ဆိတ်ဆိတ်နဲ့သွားတပိတ်လေးနဲ့ခံယူပြီးကိုယ့်နေရာကိုပြန်အဲ့လိုနေရာမှာမဟုတ်တော့ဘူးငါဥပဇေဆရာအတွက်ပေးအောင်ဟေ့ဟိုအနှံ့အော်လိုက်ငါစာချဆရာတော်အတွက်ပေးအောင်ဟေ့ဆိုဒီအနှံ့အော်လိုက်ဆွန်စားကြောင့်မှာဆူးညံနေတာ
စုစုညံ့ညံ့အတန်တွေကိုကြားတော့မြတ်စွာဘုရားကအဲ့ဒါဘာတန်လဲလို့ဆင်ခြင်လိုက်တော့ဩပစ္စည်းလတ်လာပါပေါ်လာလို့တန်ဃာတော်တွေလှုပ်လာတာတဲ့ပစ္စည်းလတ်လာပါပေါ်လို့ဘာဖြစ်လာတာလှုပ်လာတာအဲ့တော့ဒီတိုင်းထားလို့ရှိရင်မတော်ဘူးသူတို့ကငါတရားဟောမှဖြစ်မယ်ဆိုပြီးတော့ဓမ္မဒါယတာမေဘိက္ခဝေဘဝထမာအာမိသဒါယတာရဟန်းတော်များဩจิตတို့ငါဘုရားရဲ့တရားအမွေကိုခံယူကြပါငါဘုရားရဲ့ပစ္စည်းအမွေကိုမခံကြပါနဲ့တဲ့ဘုရားကအခုစူးစူးညံ့ညံ့ဖြစ်နေတာဘာအမွေကြောင့်ပစ္စည်းအမွေကြောင့်တရားအမွေကြောင့်စူးစူးညံ့ညံ့ဖြစ်တယ်ရှိမလားတခါတော့ကတန်ခါနယ်ကဆရာတော်တပါးကပြောတယ်အေးကွာတဲ့ပြည်နယ်တိုင်းအသီးသီးကနေကြောင်းလူမှုတွေရောက်လာတာစာရွက်ကိုအထက်လိုက်ကြီးထက်လိုက်ကြီးတွေပဲတဲ့အဲ့ဒါတရားကိုခံလို့လားပစ္စည်းမွေခံလို့လားတရားမွေခံရင်သူမရလို့ငါမရလို့လူတရရတအောင်ဟစ်တာတွေရှိအောင်မလားဆွမ်းသင်္ကန်းကြောင်းဆေးပစ္စည်းဘယ်နှပါအဲ့ဒီပစ္စည်း၄ပါးအမွေကြောင့်တာဘာလို့ရတာလူကြရကြစူညံကြမဖြစ်လက်ဖြစ်လားအဲပြည်နယ်တိုင်းသိသိကနေပြီးတော့တက်လာတက်လာတဲ့အမှုတော်တွေကြည့်လိုက်တာကြောင်းလူမှုတွေတဲ့သူပိုင်နဲ့ငါပိုင်နဲ့ပေါ့အဲ့ဒါတရားအမွေဆိုရင်သောတပတ္တိမေဟာငါမဲ့နိမဲ့ငင်းစရာရှိသေးလားမရှိဘူးတခါတခါမိမဲ့ကငါဥစ္စာနိဥစ္စာပြောစရာလိုသေးလားမလိုဘူးဘာပဲငင်းရတာပစ္စည်းအဲ့တော့အခုစူးစူးညံ့ညံ့တန်ထွက်လာတာပစ္စည်းအမွေကြောင့်ဒါကြောင့်ဒီလိုမျိုးမဖြစ်အောင်ဆိုပြီးတော့မြတ်စွာဘုရားကဓမ္မဒါယတာဘိက္ခဝေဘဝထမာအာမိသဒါယတာတရားအမွေကိုသာခံကြပါပစ္စည်းအမွေမခံကြပါနဲ့တဲ့အားလုံးဆိုလိုက်အာမိသဟာအာမိသဟာမမြတ်ပံမြတ်တာဓမ္မအမွေမီအာမိသဟာအာမိသဟာမမြတ်ပံမြတ်တာဓမ္မအမွေမီအာမိတမွေကမြတ်တယ်လားမမြတ်ဘူးလားမြတ်တာကဘာအမွေဓမ္မအမွေကမြတ်တာတဲ့ဒီတော့ဒီတုတ်တံမှာပါတဲ့အကြောင်းအရာလေးတစ်ခုကိုဘုရားကဂျားထဲမှာထုတ်ပြောပြမယ်ဒီတုတ်တံမှာမြတ်စွာဘုရားကဘာပြောပြလဲဆိုတော့ယန်းတို့တဲ့ငါဘုရားကဆွန်းဖုံးပေးပြီးတဲ့အချိန်တပိတ်ထဲမှာဆွန်းနေဆွန်းဟင်းနေပိုးနေသေးတယ်တဲ့ဘုရားဘာလုပ်ပြီးတာဆွန်းဖုံးပေးပြီးတပိတ်ထဲမှာဆွန်းနေဆွန်းရင်းနေပါလို့နေပိုးနေတယ်အကဲ၍မြန်စားမဲ့သူမရှိတော့ရင်အဲ့ဒီဆွန်းနေဆွန်းရင်းတွေကိုစိမ့်ဆိုတဲ့ကောက်ပဲသီးနှံမရှိတဲ့နေရာမှာလဲတွင်ရင်တွင်ရမယ်သို့မဟုတ်ရင်ပိုးမရှိတဲ့ရေထဲဟုလဲတွင်ချရင်တွင်ချရမယ်တဲ့အဲ့ဒီချိန်မှာပဲအင်မတန်ဆာလောင်မွတ်သိမ့်နေတဲ့ယဟန်တော်နှစ်ပါးငါဘုရားထံရောက်လာပြီးရှ िख ိုးဥချကြတယ်တဲ့ကိုတော်နှစ်ပါးကလည်းဘာလုပ်နေဆာနေတာဆွန်းမစားခဲ့ရသေးဘူးပေါ့စားမယ်ဆိုအချိန်ကလည်းမှီသေးတယ်ဘုရားဖုံးပေးပြီးကစားဆိုပါတော့မြတ်စွာဘုရားက17နှစ်လောက်ဆုံးဖုံးပေးပြီးတယ်ဆိုရင်17နှစ်ဒီတဏှာကြီးလောက်တော့စားခွင့်ရှိသေးတယ်အဲ့လိုစားခွင့်ရှိနေတဲ့အချိန်မှာလမ်းခရီးကနေခရီးလမ်းသွားတဲ့ကိုတော်နှစ်ပါးပေမင်ပမန်းနဲ့လမ်းမှာဆုံးနေမစားခဲ့ရဘူးရောက်တန်တဲ့ဘုရားကိုတွေ့ချင်းစောနဲ့ဘုရားသွားဥချအဲ့လိုဥချတဲ့အချိန်မှာမြတ်စွာဘုရားကချက်သားတို့သင်တို့စားလောင်နေကြလားမှန်ပါစားလောင်ပါတယ်ဘုရားဟောဒီမှာငါဘုရားရဲ့စာပိသာအကျံသွန်းနေသွန်းဟင်းနေတော့ကောင်းကောင်းမွန်မွန်ရှိနေသေးတယ်။ကဲတင်တို့စားကျင်စားကြတဲ့။ကဲအဲ့လိုစားကြလို့ပြောတော့မသူတို့မစားရင်ဘာလုပ်ပြရမလဲ။သွန်ပြရမှာနော်။သူတို့စားရင်တော့မရောက်လိုက်ရလား။အဲ့ဒီနေရာမှာတပားကမစားဘူးလို့ဆုံးဖြတ်တယ်။တပားကသွန်ပြရမယ်တူတူအလဟတ်တဖြစ်မယ်တူတူတော့စားမယ်လို့ဆုံးဖြတ်တယ်။ဘယ်ကိုတော့မှန်လဲ။ထင်တာပဲအဲ့လိုဖြေမှန်းတာကြည့်ပါဦးသူတို့ပြေးတာစားမယ်ဆိုတဲ့ကိုယ်ဆောင်ကကိုတော်ကမှန်တယ်ဘာဖြစ်လို့မှန်တာစားတာလည်းပြေးမယ်နော်ပြီးတော့အလားတက်လည်းမဖြစ်တော့အမြဲတမ်းစီးပွားရေးအတွက်မတွက်နဲ့နော်အခုတွက်တာဟာအမှန်ပြောတာဟာဘာအတွက်ပြောတာစီးပွားရေးအတွက်တွက်ပြီးပြောတာမဟုတ်ဘူးလားဟုတ်လားဟုတ်တယ်အဲ့တော့ဘုရားရှင်ကအဲ့လိုပြောလိုက်တော့ကိုတော်တစ်ပါးကမြတ်စွာဘုရားကတရားအမွေဓမ္မအမွေကိုခံလို့ပြောတယ်ပစ္စည်းအမွေမခံနဲ့လို့ပြောထားတယ်တွေးတာနော်တရားအမွေပဲခံပါပစ္စည်းအမွေမခံနဲ့လို့ပြောထားတယ်အခုသွန်းဆိုတာကပစ္စည်း၄ပါးထဲမှာတပါးမပေါက်လက်ပါလားသွန်းသင်္ကန်းကြောင်းစေးပစ္စည်း၄ပါးကိုပစ္စည်းအမွေလို့ခေါ်တယ်နော်
ကဲဖရာဟောတဲ့မဲ့၄ပါးဖို၄ပါးနိဗ္ဗာန်အဲ့ဒီလောကုတ္တရာတရား၉ပါးကြတော့ဘာလို့ခေါ်လဲတရားအမွေလောကုတ္တရာတရား၉ပါးသည်ဘာလဲတရားအမွေဆွမ်းသင်္ကန်းချောင်းစိတ်ပစ္စည်း၄ပါးသည်ပစ္စည်းအမွေလို့အဲ့လိုအမွေ၂မျိုးရှိတဲ့အထက်မှာမြတ်စွာဘုရားကပစ္စည်းအမွေမခံနဲ့တရားအမွေခံပါဒီလိုပြောထားတယ်အဲ့တော့ငါစားခြင်းစားပစေဖရာထံကပစ္စည်းအမွေတော့မယူဘူးအဲ့ဒီစားလောင်မွတ်သိမ့်မှုနဲ့တနေ့ကုန်တညာလုံးကုန်လုံးစေမယ်ဆိုပြီးတော့ तू ကမစားပဲနေတယ်တဲ့ဟိုတပတ်ကတော့ဒီဆုံးနေကငါမစားရင်လည်းပုံပြရမှာအလားတက်ဖြစ်မှာအကရွေ့စားလိုက်မယ်ဆိုလို့ရှိရင်ငါစားလိုက်တဲ့အတွက်ကြောင့်မို့လို့အလဟတလည်းမဖြစ်သလိုငါလည်းစားလောင်မွတ်သိမ့်မှုတန်ကိုမခံတော့ဘူးဒါကပို့ပြီးအကျိုးများမယ်ဆိုပြီးတော့စားလိုက်တယ်တဲ့တပတ်ကမစားဘူးတပတ်ကစားတယ်အဲ့ဒီမှာမြတ်စွာဘုရားကဗာပြောလဲဆိုတော့အတုယေဝပုရိမောဘိက္ခုပௌ္စတရောစီဝပါတန်တတရောစမစားဘူးလို့ဆုံးဖြတ်တဲ့ကိုတော်ကပို့ပြီးတော့ချီကျူးတိုက်တယ်တဲ့ဟိုကိုတော်ဟာအပြစ်တင်ထိုက်တယ်လို့မပြောဘူးလောကစီဝအတွက်နဲ့ဆိုရင်တော့ယောဂီတွေတွေ့တယ်လို့ဆိုရင်တော့သူတို့ကကြိုက်တာပေါ့နော်ဒါပေမဲ့လို့ဘုရားကဘယ်ကိုတော်ချီကျူးတာမစားတဲ့ကိုတော်ချီကျူးတာဘာဖြစ်လို့လဲအဲ့ဒီလို့မစားတဲ့အတွက်ကြောင့်မလို့ဒီဃရဒံနဲ့ရှည်သွားသောကာလပတ်လုံးနေ့နေ့ရှည်သာကာလပတ်လုံးအဲ့ဒီပုံကတော့မှဘာဖြစ်လာလဲဆိုတော့အပိဿတရားအလိုနေဖို့တဲ့ဒီလိုစားပန်တို့ခွင့်ပေးထားတာတော့မစားဘူးဆိုလို့ရှိရင်အပိုလောဘတွေသူ့မှာဖြစ်နိုင်သေးလားမဖြစ်နိုင်တော့ဘူးနော်အပိုလောဘမဖြစ်နိုင်ဘူးအပိဿတရားတဲ့အလိုနေဖို့တဲ့သူ့အတွက်တန်တုတ်တိယရောင်ရဲဖို့တဲ့ဒီရှိနေတာတော့မစားဘဲနေလို့ရှိရင်မစားဘဲနေနိုင်တယ်ဆိုရင်အဲ့ဒီပုံကဟာအကဲ၍စားရမယ့်အချိန်မှာကောင်းကောင်းမကောင်းကောင်းတောင်းပြောင်းထွေလာဘာပဲရရသူမရောက်ရဲဘူးလဲရောက်ရဲမှာလားမစားဘဲတော့နေနိုင်တဲ့ကိုတော်ဟာမကောင်းတာရလဲအသက်ရှင်တန်ဖို့ဒါလေးစားတာပဲဆိုတဲ့အတိလေးနဲ့ဆိုရင်အပူလို့ရင်အပူရအပူကလှူလို့ရှိရင်အေးအေးတောင်းအေးအေးလှူအပူတောင်းဆိုပြီးတော့ကြီးများတဲ့အထက်မှာပါအောင်မလားမပါတဲ့အတွက်ကြောင့်မလို့အဲ့ဒီကိုတော်သုပရတာနဲ့မွေးမြူလွယ်သွားပြီတဲ့လူဖြစ်ဖြစ်ယဟန်ဖြစ်ဖြစ်မွေးမြူလွယ်သူနဲ့မွေးမြူခက်သူလို့နှမျိုးရှိတယ်နော်သူများပြုစုလှုပ်ကြွေးတာနဲ့ရောင်ရဲတင်းတိမ်တဲ့ကိုတော်ကိုဘာလို့ခေါ်လဲမွေးမြူလွယ်သူကဲဟိုကအဆင်ပြေတာလေးလှုပ်ကင်ပေးလိုက်တယ်အဲ့ဒါလေးနဲ့မျှတလိုက်တယ်အဲ့တော့ပြုစုလှုပ်ကြွေးရတဲ့ပုံကမှမချမ်းသာဘူးလားချမ်းသာလားဒီတခုလာပို့တော့မကြိုက်ဘူးမစားဘူးသွားနောက်တခုလာပြန်ရောဒါလည်းမကြိုက်ဘူးသွားဆိုတော့လှုပ်ပေးရတဲ့လူမှမခက်ခဲဘူးလားခက်ခဲလားအဲ့ဒါမွေးမြူဖို့ခက်ခဲတဲ့ပုံကိုတဲ့ဒီယဟန်ဟာရှိနေတာတော့မစားပဲအောင့်နေနိုင်တယ်ဆိုမှတော့သူ့အတွက်မွေးမြူဖို့ကမလွယ်လဲလွယ်လားမစားပဲတော့နေနိုင်လို့ရှိရင်မကောင်းတာလာပေးလဲသူမကျေနပ်ဘူးလဲကျေနပ်မှာလားကျေနပ်တာပဲမကောင်းတာပေးလဲမစားရတာနဲ့ဆိုင်ရင်တော့တော်သေးတာပဲအဲ့လိုအတွေ့လေးရှိတဲ့အတွက်သူဟာအင်မတန်မွေးမြူလွယ်သွားပြီတဲ့နော်အပိဿတရားတန်တုတ်တိယတန်လေခါယခေါင်းခေါင်းပါပါလဲကျင့်နိုင်သွားပြီတဲ့အဲ့ကိုတော့ဘာဖြစ်လို့လဲမစားပဲနေနိုင်ပြီဆိုမှတော့ဒီပြင်းဒီပြင်းအာယုံတွေနဲ့ပတ်သက်လို့စွမ်းသင်္ကန်းကြောင့်စိတ်ပစ္စည်းလေးပါးနဲ့ပတ်သက်လို့မရှိရင် तू မနေနိုင်ဘူးလားမနေနိုင်လားနေနိုင်တယ်ခေါင်းခေါင်းပါပါကျင့်သုံးလို့ရသွားပြီနော်အဲ့ဒါကြောင့်မလို့မြတ်စွာဘုရားကအတုယေဝပုရိမောဘိက္ခုပௌ္စတရောစေဝပါတန်တတရောစမစားဘူးလို့ဆုံးဖြတ်တဲ့ကိုတော်ကပို့ပြီးချီးမွမ်းအပ်တယ်တဲ့ဟိုကိုတော်ဟာစားလိုက်တဲ့အတွက်အပြစ်တင်ရမယ်ကဲရရမယ်လို့ပြောတာမဟုတ်ဘူးတဲ့လူတွေတွေ့ယုံနေဆိုရင်တော့အဆင်ပြေတာပေါ့အလဟတလည်းမဖြစ်ဘူးဘိုင်းမစားဘဲတနေကုန်နဲ့ကောင်းကောင်းနေလို့ရတယ်ဒါပေမဲ့မြတ်စွာဘုရားကမစားတဲ့ကိုတော်ကနောက်ပိုင်းကာလရှင်းကြဆက်ပြီးတော့ကြီးလိုက်လို့ရှိရင်ခန္ဓာရည်ရှိဖို့အတွက်သူကပို့ပြီးตาသွားတယ်တဲ့အဲသူကပို့ပြီးตาသွားတဲ့အတွက်အဲ့ဒီပုံကိုယ်ကိုသာပို့ပြီးချီးကျူးရမှာတဲ့ကဲဒါဆိုကိုရင်တို့ဦးဇင်းတို့လည်းတရားအမွေနဲ့ပစ္စည်းအမွေဘယ်အမွေကိုခံရမှာလဲမွေခံထိုက်စေတဲ့နော်မွေခံထိုက်စေဆိုတဲ့ဒီတရားတော်ကတရားအမွေခံဖို့ပြောတယ်ဒါပေမဲ့ပစ္စည်းအမွေမခံနဲ့လို့လည်းဘုရားကလုံးလုံးမတောင်းပစ္စည်းလေးပါးဟာအလှမခံကောင်းဘူးမအပ်ဆက်ဘူးဆိုလို့ရှိရင်မအပ်ဆက်ဘူးအလှမခံကောင်းဘူးလို့တားလိုက်လို့ရှိရင်ဒီယဟန်တွေတရားကျင့်သုံးလို့ရအောင်မလားစွမ်းမစားရင်လည်းတရားကျင့်လို့မရဘူးသင်္ကန်းမဝတ်ရဘဲနဲ့လည်းတရားကျင့်လို့မဖြစ်ဘူးအရှက်အကြောင့်လုံအောင်ဥတုဘေဒံယခန္ဓာအောင်လို့သင်္ကန်းလည်းဝတ်ရသေးတယ်ကျောင်းမှာမနေလို့လည်းမရဘူးမိုးတွင်လေးလကိုကျောင်းမရှိဘဲနဲ့နေကြည့်ပါလားမိုးကျွံ့ရင်ကံကောင်းပေါ့ဘူးလိုက်အေးလိုက်ဘူးလိုက်အေးလိုက်နဲ့ပြန်တော်မူဖို့ပဲရှိတယ်ဒါကြောင့်ကျောင်းလည်းပဲသုံးဆောင်ရမှာပဲတဲ့မသုံးဆောင်လို့မရဘူးနေမကောင်းထိုင်မသာဖြစ်ရင်ဆေးလည်းပါလို့ရမှာလေသုံးဆောင်ရမှာအဲ့တော့ပစ္စည်းအမွေလုံးဝမခံနဲ့လို့ပိတ်ပင်လို့ရလားမရဘူးဒါကြောင့်ဘုရားကအော်ပစ္စည်းအမွေကြောင့်အခုပစ္စည်းအမွေကြောင့်
အတန်နေဆူဆူညံ့ညံ့ထွက်လာငါဆရာအတွက်ပေးအောင်ငါဆရာအတွက်ပေးအောင်ငါဥပိ္ပစေဆရာဘသူကသူ့အတွက်လည်းပေးအောင်ဆိုပြီးတော့ဆုံးစားကြောင်းကအတန်လေးတွေထွက်လာတာကိုအဲ့ဒီအတန်ထွက်လာတော့မြတ်စွာဘုရားကယဟန်တော်တွေကိုခေါ်ပြီးတော့ဆုံးမတာจิตသားတို့တရားအမွေခံကြပါပစ္စည်းအမွေမခံနဲ့အကယ်၍သင်จิตသားတို့ကပစ္စည်းအမွေခံမယ်ဆိုရင်အပြင်လူတွေကငါဘုရားကိုကဲ့ရဲ့ကြလိမ့်မယ်အရှင်ဂေါရမဟာသဗ္ဗညုတရားအလုံးစုံသိသူတဲ့တရားလုံးဆုံးသိသူဆိုပြီးတော့သူတပည့်သားတာဝကတွေတရားအမွေခံအောင်သူလုပ်မပေးနိုင်ဘူးဘယ်လိုဆုံးမမလဲလို့သူမသိဘူးဖြစ်နေတယ်သူတပည့်သားတာဝကတွေကလည်းပစ္စည်းအမွေကြီးခံနေကြတယ်ပစ္စည်းလေးပါးကိုလူရက်နေကြတယ်တရားအမွေမခံကြဘူးလို့ငါဘုရားကိုလည်းကဲ့ရဲ့လိမ့်မယ်သင်ချစ်သားတို့ကိုလည်းကဲ့ရဲ့လိမ့်မယ်တဲ့ကဲစဉ်းစားကြည့်ပါတပည့်မကောင်သားသမီးမကောင်မြတ်စွာဘုရားကဥပမာလေးနဲ့ရှင်းပြတယ်ချစ်သားတို့အကယ်၍မြန်ဆရာတယောက်ရဲ့တပည့်ဟာလိမ္မာယဉ်ကျေးမှုမရှိဘူးကြမ်းတမ်းနဲ့ရိုင်းဆိုင်တဲ့ရုပ်မာတယ်ဆိုရင်အဲ့ဒီတပည့်ကိုကြည့်ပြီးတော့ဘသူတပည့်လဲကွာဘသူတပည့်လဲကွာဒီကောင်လေးကဘသူတပည့်လဲဆိုပြီးတော့ဆရာကိုကဲ့ရဲ့ကဲ့ရဲ့တယ်လို့သင်တော့မှားရင်ငါဘုရားကိုကဲ့ရဲ့လိမ့်မယ်တဲ့တပည့်သားတဝကတန်ဃာတွေမှားရင်ဘသူကိုကဲ့ရဲ့မှာဘုရားကိုကဲ့ရဲ့မှာသာသမီမကောင်မိဘကောင်နဲ့သာသမီတယောက်ကလိမ္မာယဉ်ကျေးတယ်ဆိုရင်အာတော်လိုက်တဲ့ကလေးတော်လိုက်တဲ့ကလေးဘသူသားလေးလဲဘသူကိုချီကျူးတာမိဘကိုချီကျူးတယ်အဲ့ဒီလိုပဲသားသမီးတယောက်ကရိုင်းဆိုင်ကြမ်းတမ်းနေပြီဆိုလို့ရှိရင်ရိုင်းဆိုင်ကြမ်းတမ်းတဲ့အဲ့ဒီသားသမီးကိုကြည့်ပြီးတော့ဒီကလေးတော်တော်ရိုင်းတာကွာမိမဆုံးမဖမဆုံးမဘသူသားသမီးလဲပြောစမ်းဆိုပြီးတော့ဘသူကောင်းထီလဲမိဘကောင်းထီတယ်အဲ့ဒီလိုပဲချစ်သားတို့ဟာပစ္စည်းအမွေကိုသာခံယူနေကြမယ်ဆိုလို့ရှိရင်ပညာရှိသူတော်ကောင်းတွေကရောသာသနာရဲ့ပြင်ပဒိဋ္ဌိတွေကရောအရှင်ဂေါတမဟာတပ်ပင်ယူတဲ့တရားအလုံးစုံသိသူတဲ့ဘာတွေသူသိလို့လဲသူတပည့်တွေတရားအမွေခံအောင်သူမဆုံးမတတ်ပါဘူးဆုံးမနေသူမသိပါဘူးအလကားပါဆိုပြီးတော့ငါဘုရားကိုလည်းကဲ့ရဲ့ကြလိမ့်မယ်သင်ချစ်သားတို့ကိုလည်းကဲ့ရဲ့ကြလိမ့်မယ်ဒါကြောင့်ချစ်သားတို့ဘာအမွေကိုခံကြတရားအမွေကိုခံတဲ့တရားအမွေကမြတ်တယ်ပစ္စည်းအမွေကမမြတ်ဘူးတဲ့ဆိုလိုက်ဓမ္မအမွေမမသွေဧကံခံယူကြရမည်ဓမ္မအမွေမမသွေဧကံခံယူကြရမည်ဘာအမွေခံပါအဲဓမ္မအမွေကိုခံတဲ့ဓမ္မအမွေကိုပဲခံပါတဲ့ဘာအမွေမခံရဘူးတဲ့လေပစ္စည်းအမွေမခံရဘူးတဲ့ဆိုလိုက်အာမိတ္တမွေခံဖို့လေရှောင်လေဝဲဝဲနေရမည်အာမိတ္တမွေခံဖို့လေရှောင်လေဝဲဝဲနေရမည်အာမိတ္တအမွေခံဖို့နီနီကတ်နေရမှာလားဝဲဝဲနေရမှာလားဝဲဝဲနေတဲ့ပစ္စည်းလေးပါးကိုစိတ်ထဲမှာမထားနဲ့လို့ပြောတာเนาะပစ္စည်းလေးပါးအတွက်လုံးလာမပြုတ်နဲ့ပစ္စည်းလေးပါးကိုစိတ်ထဲမှာမထားနဲ့ပစ္စည်းလေးပါးကိုတရားကျင့်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်တစ်ခုတည်းသုံးပါတဲ့ဘာအတွက်သုံးရလားတရားကျင့်နိုင်ဖို့ငါဟာလို့သိမ့်ပိုက်တရားဖို့သုံးရတာလားတရားကျင့်နိုင်ဖို့သုံးရတာလားတရားကျင့်နိုင်ဖို့သုံးရတာတဲ့အဲ့တော့ပစ္စည်းလေးပါးကိုခံယူတယ်ဆိုတာဖျားတဆူပြုတ်ပြင်းခြင်းရင်ဘာလို့ရလဲညံမဆင်ရဘူးလားဆင်ရလားညံဆင်ရတယ်အဲ့ညံကိုအလှကြည့်ခြင်းလို့ဆင်တာလားဖျားပြင်းခြင်းလို့ဆင်တာလားဒီညံကိုအမိပြုတ်ပြီးတော့ညံဘော်ကတက်သွားဖျားမှလှုပ်တဲ့လှုပ်ထိုက်တာတွေပြီးရင်ညံကိုဘာလို့ရလဲဖြဲ့ရတယ်အဲ့ဒီအတိုင်းပဲပစ္စည်းလေးပါးကိုအလှခံသုံးဆောင်တယ်ဆိုတာဘာလို့ဖို့တရားအမွေခံယူဖို့နော်တရားအမွေရပြီဆိုလို့ရှိရင်တရားအမွေရဖို့ဒီလောက်ဆိုတော်ပြီဆိုပါတော့ဒီနေ့ထမင်းတပကံစားရင်လုံလောက်တယ်တရားကျင့်နိုင်တယ်ဆိုရင်တပကံရရင်တော်ပြီကျန်တာလက်ခံရမလားလက်မခံအောင်လားအဲ့လိုအာမိတ္တမွေကိုလွန်လွန်ကဲကဲလက်မခံဖို့တဲ့အကယ်၍မြတ်သင်္ချေသားတို့ကအာမိတ္တအမွေအတွက်အလို့ရဖြစ်နေကြမယ်ဆိုရင်ငါဘုရားကိုလည်းကဲ့ရဲ့ကြလိမ့်မယ်သင်္ချေသားတို့ကိုလည်းကဲ့ရဲ့ကြလိမ့်မယ်ဒါကြောင့်မလို့သင်္ချေသားတို့အမိတ္တအမွေကိုမခံပါနဲ့တဲ့ကဲဒီနေရာမှာတရားအမွေကိုအတုအစစ်နှမျိုးခွဲမယ်တရားအမွေပါလေအတုအစစ်အလုံးဆိုလိုက်မေဖို့နိဗ္ဗာန်ဤကိုယ်တံမှတ်ယံဓမ္မအမွေစစ်
မဖို့နိဗ္ဗာန်ဤကိုယ်တံမယံဓမ္မအမွေစေကဲတရားအမွေအစစ်ကပါလဲမဲ၄ပါဖို့လေးပါနိဗ္ဗာန်ဘယ်နှပါလဲကိုပါအဲ့ဒါဘုရားကခံယူစေခြင်းတဲ့တရားအမွေအစစ်ပဲတဲ့ဒါဆိုရင်သာသနာဝန်ထမ်းရှင်ယဟန်တွေရောတရားကျင့်သုံးတဲ့ယောဂီသူတော်စင်တွေပါဘုရားထားခဲ့တဲ့အမွေအစစ်တို့ရအောင်ယူမယ်ဆိုရင်ဘာကိုရအောင်ယူရမှာမဲ၄ပါဖို့လေးပါနိဗ္ဗာန်အဲ့ဒါကိုရရင်ဘုရားရှင်ရဲ့တရားအမွေကိုရတယ်လို့ခေါ်တယ်အဲ့တော့သာသနာဝန်ထမ်းရှင်ယဟန်တွေကလည်းစပြီးတော့သင်္ကန်းဝတ်တဲ့ကရည်ရွယ်ချက်ကတန်တာရဝတ္တဒုက္ခတော်မောစနထာယပပိဇံယာစာမိတန်တာရဝတ္တဒုက္ခတော်တန်တာရဝစင်ရဲ့မှမောစနထာယထွက်မြောက်ပါရခြင်းအကျိုးငါပပိဇံရှင်ယဟန်အဖြစ်ကိုယာစာမိတောင်းပန်ပါ၏ဖရာတဲ့ရှင်ပြုတုံးကဆိုရတာယဟန်ခံတော်ဆိုရတယ်တန်တာရဝစင်ရဲ့ကထွက်မြောက်ဖို့သင်္ကန်းဝတ်ပါတယ်ရှင့်အဖြစ်ယဟန်အဖြစ်ကိုတောင်းပါတယ်လို့ဒီလိုတောင်းခဲ့တာအဲ့တော့မူရင်းရည်ရွယ်ချက်ပန်းတိုင်ကပစ္စည်းအမွေခံဖို့လားတရားအမွေခံဖို့လားတရားအမွေခံမယ်ဆိုပြီးတော့ရည်ရွယ်ချက်နဲ့သာသနာပေါင်ကိုဝင်ရောက်လာတယ်သာသနာပေါင်ရောက်လာတော့ထိုက်သိမ့်တဲ့ရှေးအတိတ်ကကုသိုလ်ကောင်းမှုကံတွေယခုဘဝမှာအကျင့်သိက္ခာအတတ်ပညာဂုံတွေနဲ့ပေါင်းဆက်ပြီးတော့လူတွေကကြင်ညိုပြီးပစ္စည်းလေးပါလှူချတန်းကြလို့ပစ္စည်းတွေပေါ်လာပြီဆိုရင်အဲ့ဒီအပေါ်မှာနစ်မျောတာယာသွားတတ်တယ်။ငါဘုံကြီးတယ်ငါမို့လို့ဒီလောက်ဖြစ်နိုင်တာစသည်ဖြင့်ထောင်လွှားတဲ့မာနမဝင်နဲ့ဝင်လာ။ဒါငါဟာဒါငါဟာဒါငါဟာငါပိုင်တာတွေမနှဲပါလားတို့ဒီအပေါ်မှာတာယာဆွဲလန်းတဲ့တဏှာလောဘမဖြစ်ဘူးလားဖြစ်တာ။ဖြစ်တယ်။ကဲအဲ့ဒါတွေဖြစ်အဲ့ဒါတွေအပေါ်မှာကျင့်တတ်တာယာပြီးတော့အဲ့ဒီကြောင်များများရဖို့သင်္ကန်းကောင်းကောင်းဝေ့ရဖို့ဆွမ်းကောင်းကောင်းစားရဖို့ဆေးကောင်းကောင်းအသုံးပြုရဖို့ဘုံကြီးဖို့လက်လန်တပါပေါ်ဖို့ဒကာဒကမတွေများဖို့အတွက်လုံလပြုတ်ပြီးဆိုရင်အဲ့ဒီပုဂ္ဂိုလ်ဘာအမွေခံနေတာပစ္စည်းအမွေခံနေတာတရားအမွေခံတာမဟုတ်တော့ဘူးเนาะအဲ့ဒါလမ်းလျှောက်ရင်လမ်းပျောက်သွားတာတဲ့เนาะမူလရည်ရွယ်ချက်ကဘယ်ကိုပန်းနိုင်ထားပြီးလျှောက်တာလဲနိဗ္ဗာန်ကိုပန်းနိုင်ထားပြီးလျှောက်တယ်အဲ့ဒီနိဗ္ဗာန်သွားတဲ့လမ်းခရီးမှာကြုံလာတာကပစ္စည်းလေးပါအဲ့ဒီပစ္စည်းလေးပါးကလည်းပေါ်များလိုက်တာလူတွေကလည်းလက်အုပ်ကလေးတချီချီနဲ့ဆရာတော်ဆရာတော်ဆိုပြီးတော့ပူဇော်လိုက်ကြတာလူအများကြတဲ့မှာဂုံတရင်တွေပြန့်မွေ့လို့အဲ့ဓာတွေနဲ့ပတ်သက်ပြီးတော့ကျေနပ်တာယာပြီးတော့အဲ့ဓာတွေရော့ကြမတော့အောင်ဒီထက်တိုးလာအောင်ဒီထက်လှူချင်းအောင်ဒီထက်ကြော်ချမ်းအောင်ဘယ်လိုတွေလုံးဝမလဲလို့အာယုံဆိုင်လောက်ကင်လာပြီးဆိုရင်အဲ့ဒီပုဂ္ဂိုလ်လမ်းမှန်လားလမ်းမလားလမ်းလျှောက်ရင်လမ်းပျောက်သူလို့ခေါ်တယ်တဲ့လျှောက်တာကတော့နိဗ္ဗာန်လမ်းဆိုလျှောက်လိုက်တာဒါပေမဲ့လို့လမ်းကပြောက်သွားပြီလမ်းပြောက်သွားတော့နိဗ္ဗာန်ရောက်အောင်မကျင့်တော့ဘဲနဲ့ဘုံကြီးဖို့လက်လာပါပေါ်ဖို့နာမည်ကြီးဖို့ပစ္စည်းလေးပါအတွက်အဲ့ဒါပဲကျင့်တော့တယ်ဆိုရင်လမ်းလျှောက်ရင်လမ်းပြောက်တာတဲ့ရှင်ယဟန်တွေအထူးတတိထားမှာနော်ရှင်ယဟန်တွေဘာလို့ရမှာလဲအထူးတတိထားမှာလမ်းလျှောက်ရင်ဘာလို့တက်လမ်းပြောက်တက်တယ်သူများဘုံကြီးတာကြည့်တော့ငါလည်းဘုံကြီးကျင်လိုက်တာအဲ့ဒါဘယ်ဘက်ကိုဥတည်သွားတာပစ္စည်းဘက်ကိုဥတည်သွားတာနော်လမ်းမပြောက်လက်ပြောက်လားပြောက်သွားတယ်တဲ့ဒါကိုင်းတို့ဦးစင်းတို့ကတနေ့ကျရင်လူကြီးတွေဖြစ်လာမှာလူကြီးတွေဖြစ်လာရင်ဓာတ်တွေတွဲကြုံရမှာတွဲကြုံလာတဲ့အခါမှာဘုံကြီးတဲ့အခါနဲ့ကြုံလာလို့ရှိရင်ပစ္စည်းအယုံနောက်တကောက်ကောက်လိုက်ပြီးတော့ပစ္စည်းကိုပဲမဲတဲ့စုငါပိုင်တာတွေအများကြီးငါမလို့တော့ဘုံကြီးတာတခါတကမအချင်ရန်တွေကအများကြီးလို့အဲ့ဒီပေါ်မှာตาရတိမ့်မှုပြီးတော့ကိုတရားကိုမလုံနိုင်ရင်လမ်းပျောက်ပြီတဲ့နော်ကြိုတင်ပြီးတော့ဒီစကားဘာဖြစ်လို့ပြောတာလဲတစ်ချိန်ကျရင်မကြုံကြဘူးလားကြုံကြမှာလားအနေနဲ့များပဲကွာတဲ့သာသနာပေါ်မှာဆက်နေလို့ကတော့ဘုံကြီးမှုနဲ့ဘုံမကြီးမှုများများဘုံကြီးတာနဲ့နည်းနည်းဘုံကြီးတာဒီလောက်ပဲကွာတဲ့ဘုံကတော့ကြီးအောင်ပါဘုံကြီးလို့ရှိရင်တခါတကမတည်းချွေရန်တိုင်းပိုင်းတွေစသည်ဖြင့်အများကြီးဖြစ်လာတဲ့အခါမှာတဖြည်းဖြည်းနဲ့ကိုတရားလမ်းကြောင်းလေးနဲ့ကိုမှန်မှန်လေးရှုပွားအားထုတ်နိဗ္ဗာန်အရောက်သွားရမယ်လမ်းကြောင်းကတွေးပြီးပြီးတော့ဒီတခါတကမတည်းနဲ့ပြေလည်ဖို့ထတ်တိုးလာဖို့အစာအုပ်တွေပေါများဖို့အသုံးဆောင်တွေပေါများဖို့တစ်ခုပြီးတစ်ခုဟိုဟာလိုအပ်ဒီဟာလိုအပ်အဲ့လိုအပ်တဲ့ဟာတွေကိုပြန်လည်ဖြည့်ဆည်းဖို့စသည်ဖြင့်အဲ့ဒီလိုပဲပစ္စည်းလမ်းကြောင်းတော့လိုက်ရင်းနဲ့နိဗ္ဗာန်ရောက်အောင်မကျင့်နိုင်တော့ဘူး။အဲ့ဒါဆိုရင်လမ်းလျှောက်ရင်လမ်းပြောက်သွားပြီတဲ့။ဒါတန်ခါလောကမှာအထုတ္တိထားရတာ။ဒကာဒကမတွေကလည်းအဲ့ဒါလေးတွေကိုရံပန်ရံကကိုနဲ့ယဉ်ဒီတဲ့ရှင်ငယ်ယဟန်ငယ်တွေအယွမ်းမရောက်သေးသူတွေရှိရင်ဒါလေးကိုတတိပေးပြီးလျှောက်ထားရတယ်သူက။ကဲဓမ္မအမွေအစ်စ်ကပါလေမဲ၄တန်ဖို၄တန်နိဗ္ဗာန်အဲ့လောကုတ္တရာတရား၉ပါးသည်ဓမ္မအမွေအစ်စ်
ကိုရအောင်ယူရမယ်အမွေအစင်အဲ့ဒါကိုပန်းတိုင်ထပ်ပြီးကိုရှောက်လန်းရမယ်လန်းအစ်စ်ပဲတဲ့ဆိုလိုက်နိဗ္ဗာန်ရည်တန်းနိဗ္ဗာန်ရည်တန်းကုသိုလ်မှန်မယံဓမ္မအမွေတုနိဗ္ဗာန်ရည်တံကုသိုလ်မှန်မယံဓမ္မအမွေတုဘုရားရှင်ကိုရောမြတ်ကတော့ဒီသုတ်တံမူရင်းပါဠိတော်မှာတရားအမွေခံကြဒီလောက်ပဲပါတယ်အထက်ကရာကနှစ်ခုခွဲပြတယ်တရားအမွေဟာအစစ်အတုနှစ်မျိုးရှိတယ်တဲ့အစစ်ကမဲ့ဖို့နိဗ္ဗာန်နဲ့အတုကနိဗ္ဗာန်ရည်မှန်းတဲ့ကုသိုလ်တွေတဲ့ဘာကုသိုလ်တွေလဲကဲနိဗ္ဗာန်ရည်မှန်းတဲ့ကုသိုလ်ကဒါနလည်းမရှိဘူးလားလှူတဲ့တန်းတဲ့ဒါနဒါနလည်းပြုတ်ပြီးရောဣဒံမေပုံညာနိဗ္ဗာန်တတပစ္စယောဟောတုတပိတော်လှူတဲ့တဲ့ဒါနကောင်းမှုသည်နိဗ္ဗာန်ထောက်ပံ့ဖြစ်ပါစေတဲ့နိဗ္ဗာန်ထောက်ပံ့ဖြစ်ပါစေဆိုရင်အဲ့ဒါနိဗ္ဗာန်ရည်မှန်းတဲ့ဒါနတိလဆောက်တည်ပြီးတော့လေဒီတိလဟာအသက်ရှိချာအနာကင်းကင်းနဲ့လူလောကချမ်းသာခြင်းတွေခံစားဖို့မဟုတ်ပါဘူးနိဗ္ဗာန်ထောက်ပံ့ဖြစ်ပါစေတမထဘာဝနာလို့ခေါ်တဲ့ဂုဏ်တော်တွေပွားမေတ္တာတွေပို့ဒီအလုပ်တွေလုပ်ပြန်ရင်လေဓာတွေကိုလောက်တာဟာတခြားလောကကြီးပွားရေးအတွက်ဥတည်ချက်မရှိပါဘူးနိဗ္ဗာန်ထောက်ပံ့ဖြစ်ပါစေဝိပဿနာတရားတွေရှုပွားအားထုတ်တော်လည်းပဲအားမထုတ်ဘူးလို့အားထုတ်ကြည့်ရအောင်ဆိုတဲ့ပုံစံမျိုးလည်းမဟုတ်ပဲနဲ့အလူတွေထင်ကြီးသွားအောင်အားထုတ်တယ်လည်းမဟုတ်ပဲနဲ့အေးတရားအားထုတ်တယ်ဆိုတာနိဗ္ဗာန်ရောက်ဖို့ကျင့်တာအဲ့တော့နိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းကိုငါကြိုးကြိုးစားစားကျင့်မယ်ဒီကျင့်ကြံမှုသည်နိဗ္ဗာန်ထောက်ပံ့ဖြစ်ပါစေအဲ့ဒီလိုကုသိုလ်တွေပြုတိုင်းမှာဣဒံမေပုံညာနိဗ္ဗာန်တပစ္စယောဟောတုလို့နိဗ္ဗာန်ကိုအထောက်ပံ့ဖြစ်စေဖို့ပြုတဲ့ကုသိုလ်မှန်သမျှသည်တရားအမွေအတုတွေတဲ့ဘာအမွေအတုလောကမှာပစ္စည်းအစစ်နဲ့အတုဘယ်ဟာကအရင်ထွက်ဟမ်အစစ်ကအရင်ထွက်တယ်အစစ်ပေါ်လို့ရောင်းမလောက်မှနောက်ကဘာထွက်တာဟုတ်မလားပြောင်းမြန်တော့အတော်လောက်တဲ့ယောဂီလေးအစစ်ထွက်လို့ပစ္စည်းကနာမည်သိကြည့်လူသုံးကများလာပြီးရေပန်းကစားရောင်းလို့မလောက်တော့ဘူးဆိုအဲ့တော့မှနောက်ကနေပြီးတော့အတုလောက်တဲ့သူကအတုလောက်လိုက်တာနော်အစစ်ပေါ်ပြီးမှအတုလိုက်တာဓမ္မအမွေကြတော့အတုဖြစ်ပြီးမှအစစ်လာတာတဲ့ဘာဖြစ်ပြီးမှအတုဖြစ်ပြီးမှအစစ်လာတာနိဗ္ဗာန်ရောက်သွားတဲ့ပုဂ္ဂိုလ်တွေဟာအခုဘဝသာသနာနဲ့တွေ့ချက်ချင်းချင်းချက်ချင်းနိဗ္ဗာန်ရဆိုပြီးတော့ရှေးကအကြောင်းကောင်းမှုကမပါဘဲနဲ့ရောက်သွားတာတယောက်မှမရှိဘူးရှေးကအကြောင်းကောင်းမှုကနေမရှိဘူးလားရှိလားကဲထားပါတော့ယောဂီတို့ကဘယ်တော့နိဗ္ဗာန်ရမှာစစ်ပြက်လက်ပြက်နဲ့ပြောစမ်းအောင်နော်ကဲယောဂီတို့နိဗ္ဗာန်အခုကောင်းမှုကုသိုလ်တွေကြောင့်နိဗ္ဗာန်ကိုတနည်းနဲ့တစ်ချိန်ချင်းတော့မရဘူးလားရမှာလားဘယ်တော့ခါလို့တာမသိတာကောင်းမှုအထောက်ပံ့နဲ့ရနိုင်တဲ့ပါရမီမျိုးစေ့တော့တို့မှရပြီเนาะကဲအဲ့ပါရမီမျိုးစေ့တွေကိုအခုယောဂီတို့ကခဲတရားစခန်းတွေမှာဒါနအလှဒါနတွေမလုပ်လည်းလုပ်လားသီလရောမထိန်ဘူးလားကဲတမထဆိုဘေးရန်ခတ်သိငြိမ်းတော်မူသောမြတ်စွာဘုရားတတ္တဝအလုံးတို့ဘေးရန်ခတ်သိငြိမ်းကြပါစေဘုရားကုံတော်ပွားမေတ္တာပို့မပါဘူးလားပါတယ်ဝိပဿနာနဲ့ရုပ်ရုပ်နာနာနဲ့ခွဲခြားပြီးတော့ရှုတယ်အဲ့ဒီကုသိုလ်ကောင်းမှုတွေကိုနိဗ္ဗာန်ရဖို့ရည်ရွယ်ချက်နဲ့လှုပ်ရင်ဓမ္မအမွေပါလေအတုတွေအဲ့ဒီအတုတွေကိုလှုပ်ပြီးမှ now ပါရမီစုံကြီးရင့်ကျက်ပြီးဒီအတုတွေအကျိန်များစွာလှုပ်လို့တဖြည်းဖြည်းနဲ့ရင့်ကျက်လာပြီးဆိုရင်ဘာဖြစ်မှာအစင်းမဲ့လေးပါဖို့လေးပါနိဗ္ဗာန်တရားမရဘူးလဲရလားရသွားတယ်ဒါကြောင့်ဓမ္မအမွေကြတော့အတုကအရင်လာတဲ့နောက်မှအစစ်ဖြစ်တယ်လောကပစ္စည်းကတော့အစစ်ပေါ်ပြီးမှအတုထွက်တယ်ဓမ္မအမွေကြတော့အတုလာပြီးမှအစစ်ကိုရပါတယ်တဲ့ဒါကြောင့်နိဗ္ဗာန်ရည်တန်တဲ့ကုသိုလ်ကိုဘာလို့ခေါ်လဲဓမ္မအမွေအတုဒီတော့ဆိုလိုက်တုစင်နှစ်တွဲဓမ္မအမွေခံရလေမည်ဟုတုစင်နှစ်တွဲဓမ္မအမွေခံရလေမည်ဟုမြတ်စွာဘုရားဟောဖို့ကြံတဏှာငဲ့ညာမှုမြတ်စွာဘုရားဟောဖို့ကြံတဏှာငဲ့ညာမှုကဲမြတ်စွာဘုရားကတဏှာလို့ဟောပေးတာတဲ့နော်ဓမ္မအမွေဆိုရင်တော့အတုလဲခံယူနိဗ္ဗာန်ရောက်ကြောင်းကောင်းမှုတွေစူးစမ်းလုပ်လို့ပြောတာနော်နိဗ္ဗာန်ရောက်ကြောင်းကောင်းမှုတွေစူးစမ်းလှုပ်ခြင်းသည်ဓမ္မအမွေအတုကိုခံယူတာမဲ့ဖို့နိဗ္ဗာန်တွေကိုရလိုက်ရင်ဓမ္မအမွေအစစ်ကို
ခံယူတာတဲ့အဲ့ဒီဘက်ပဲဥတည်ပြီးတော့လှုပ်ရှားဖို့ဥတည်ပြီးကျင့်ကြံဖို့မြတ်စွာဘုရားကတတိပေးတာအာမိတမွေကြတော့ခံရမှာလားမခံရဘူးလားမခံရဘူးဆိုတာမက်မက်ဆက်ဆက်မတွဲတာပြီးတော့မရမနေနိုင်ပုံစံမျိုးနဲ့မခံပါနဲ့တဲ့အာမိတအမွေကိုခံလို့ရှိရင်ဖျားတယ်ဖို့ညံစင်တယ်လို့နှလုံးသွင်းပါတဲ့တရားကျင့်နိုင်ဖို့ပစ္စည်းလေးပါတုံးတယ်ဘာလို့ဖို့တုံးရတာတရားကျင့်နိုင်ဖို့တုံးတယ်တဲ့နော်ကရမိရင်အာမိတမွေကသူလည်းအတုအစစ်ရှိတယ်သူ့ကိုလင်ကမတိုင်ပေးဘူးဒီတိုင်းလေးပဲမှတ်တာနော်အာမိတအမွေအစစ်ဆိုတာပစ္စည်းလေးပါတဲ့အာမိတအမွေအစစ်ဆိုတာဗာလဲပစ္စည်းလေးပါကဲဒါကယဟန်တွေအတွက်ပြောတာနော်ဆံသင်္ကန်းကြောင်းဆေးလူတွေကြတော့ပစ္စည်းဘယ်နှပါဘုန်းကြီးတွေကပစ္စည်းလေးပါသုံးတယ်လေလူတွေလူတွေအိမ်ရာတီထောင်လူပေါ်မှာအပြင်လောကမှာနေတယ်ပစ္စည်းဘယ်နှပါလဲအောင်မလေးသူတို့ကိုသုံးတယ်တတလုံးသုံးတယ်ဒေဘက်တွေတော့မယ်အခုထိကိုသုံးတဲ့ပစ္စည်းဘယ်နှပါမှမသိဘူးစားစရာမှန်သမျှဘယ်တဲ့ထက်ရစွမ်းနော်ဝိစရာမှန်သမျှသင်္ကန်းနဲ့ထည့်ရတယ်နော်အဝတ်ထည့်အကုန်လုံးအလတ်စင်တန်းစားအကုန်လုံးဘာလို့ခေါ်လဲသင်္ကန်းပြီးတော့နေစရာအိမ်အဆောက်အဦမှန်သမျှကျောင်းနေမကောင်းလို့ဆေးကုတာမှန်သမျှဆေးလူတွေလည်းပြည့်စုံပဲနပါ၄ပါးပဲဒါပဲရှိတယ်နော်အဲတခုတော့ရှိတယ်ပေါ့လောကတဘာဝအရာဟိုယင်တို့စသည်ဖြင့်အပေါ်သုံးဆောင်တာလေးတွေနည်းနည်းပါးပါးရှိတယ်အခြေခံအားဖြင့်ပြောရင်တော့ယဟန်တော်တွေဆွမ်းသင်္ကန်းကြောင်သုံးမျိုးဟာမရှိမဖြစ်ဆေးကနေမကောင်းမှသုံးတာကြံတဲ့သုံးမျိုးကတော့မရှိမဖြစ်ဆွမ်းမစားလို့မှမရတာသင်္ကန်းမို့ပဲနေလို့လည်းမဖြစ်ဘူးကြောင်ပေါ်မှာမနေလို့လည်းမရပြန်ဘူးအဲ့တော့ဒီသုံးခုစားရည်ဝတ်ရည်နေရည်လူတွေမှလည်းပါလဲစားရည်ဝတ်ရည်နေရည်မတူလားတူလားတူတယ်အာဘုန်းကြီးတရားပစ္စည်းလေးပါတို့ကတော့ပစ္စည်းကိုအမျိုးအမည်မရေနိုင်ဘူးလို့မလုံးနဲ့စားစရာမှန်သမျှစားရည်တဲ့ထဲလိုက်ဝတ်စရာမှန်သမျှဝတ်ရည်တဲ့ထဲလိုက်နေစရာအဆောက်အဦမှန်သမျှနေရည်တဲ့ထဲလိုက်မကုံနဲ့ကုံသွားတာကုံသွားတယ်အပြစ်ဒုတိမုဆာနည်းနည်းပါးပါးပဲရှိတာဒါကြောင့်လူတွေမှလည်းအဲ့ဓာတွေရှိတဲ့အတွက်ယဟန်တော်တွေတရားဒဂမလှူဒန်းတယ်ဆွမ်းတင်ကန်းကြောင့်စေပစ္စည်းလေးပါသည်တရားဒဂမတွေကပေးတာမဟုတ်လားဖျားကပေးတာဟုတ်လို့လားလို့မေးစရာရှိတယ်တကယ်တော့အဲ့ဒါဖယားခွင့်ပြုလို့ကိုသုံးရတာတဲ့နော်ဖယားကဒါကိုမသုံးနဲ့လို့ခွင့်မပေးရင်သုံးလို့ရမလားဒါပြင်းဒကာဒကမတွေလှူတော်လဲဘသူပေးတယ်လို့ခေါ်ဖယားပေးတာပဲအခုဘုရားသာသနာတော်ကိုဝင်ဖယားရဲ့ဝိရေတော်ကိုဝင်ဖယားတရားတွေကျင့်သုံးနေလို့သာဒကာဒကမတွေကကြွေးတာအဲ့လိုမဟုတ်ဘဲနဲ့လူဝိကြောင့်ဘဝနဲ့နေကိုယ့်အလုပ်ကိုလှုပ်စားဆိုလို့ရှိရင်အခုကြွေးတယ်လို့လားကြွေးပါမလားမကြွေးဘူးတဲ့ဒါကြောင့်မလို့ဆွမ်းတင်ငန်းကြောင်စစ်ပစ္စည်းလေးပါဟာဖျားပေးတဲ့ပစ္စည်းအမွေတဲ့အဲ့ဒီပစ္စည်းအမွေအစစ်ကဆွမ်းတင်ငန်းကြောင်စစ်ပစ္စည်းလေးပါလူတွေမှလည်းပဲဝတ်စရာစားစရာနေစရာနဲ့ဆေးဝါးအသုံးဆောင်များလို့ပစ္စည်းလေးပါရှိတယ်အဲ့ဒီပစ္စည်းလေးပါသည်ခံယူရမယ့်အမွေအစစ်လားမခံရမယ့်အမွေလားမခံရမယ့်အမွေခိတ္တခဏဖျားတဲဖို့ညံဆဲညံဆင်တယ်လို့နှလုံးသွင်းပြီးသုံးရမှာတဲ့အဲ့ဒီဘက်မှာငါဥစ္စာလို့တာယာသိမ့်ပိုက်ပြီးမနေရဘူးလို့ပြောတာနော်ငါဥစ္စာလို့တာယာသိမ့်ပိုက်နေရင်ပစ္စည်းအမွေခန္ဓာဖြစ်သွားမှာပေါ့အဲ့တော့ရလေလိုလေရလေလိုလေထုံးစံအတိုင်းပစ္စည်းဥစ္စာတွေများလားများပြီးထပ်ပြီးများခြင်းနဲ့ဟိုမယုံရင်အသက်ကြီးလာတဲ့အခါကြောင်းကောင်းကောင်းတစ်လုံးနဲ့နေကြည့်တစ်လုံးပြီးတစ်လုံးတစ်လုံးပြီးတစ်လုံးနောက်တစ်ခါနောက်တကြောင်နောက်တကြောင်ဆိုပြီးတော့လေဟိုဘကြောင်လည်းငါအကြောင်ဟိုကြောင်လည်းအပ်မယ်ဆိုငါအပ်ဆန်းငါအကြောင်အကုန်လိုက်လုပ်ချင်တာသင်္ကန်းတွေလည်းတပုံတပင်စသည်ဖြင့်အဲ့ဒီလိုလောဘတွေတဖြည်းဖြည်းတက်ပြီးတော့အပယ်ကိုနစ်စေနိုင်တဲ့အတွက်ပစ္စည်းအမွေကိုတော့မခံနဲ့တဲ့ဒါပစ္စည်းအမွေအစစ်ပစ္စည်းအမွေအတုဆိုတာတမျိုးရှိသေးတယ်လူချမ်းသာနတ်ချမ်းသာရည်မှန်းပြီးပြုတ်တဲ့ကုသိုလ်မှန်သမျှသည်ပစ္စည်းအမွေအတုတဲ့ဗာအမွေတုပစ္စည်းအမွေအတုလူချမ်းသာနတ်ချမ်းသာရည်မှန်းပြီးပြုတ်တဲ့ကောင်းမှုကုသိုလ်မှန်သမျှသည်ပစ္စည်းအမွေအတုတဲ့တဲ့မှန်ပါတယ်အဲ့ဒီလူချမ်းသာနတ်ချမ်းသာကိုရည်မှန်းပြီးတော့ဒါနမှုသီလမှုကောင်းမှုတွေကိုပြုမယ်ကဲတနေ့မရောက်လဲရမှာလားရမှာပဲကုသိုလ်ကောင်းမှုကကောင်းချိုးပေးမှာပဲဘာအချိုးပေးမှာလဲလူချမ်းသာနတ်ချမ်းသာမပေးဘူးလဲပေးမှာလား तू ကလူချမ်းသာလူချင်းလို့လူဘဝမှာဘယင်ဖြစ်ချင်းလို့တဲ့နတ်ကြရင်လည်းနတ်မင်းကြီးဖြစ်ချင်းလို့တဲ့အာဒါဆိုဒါမို့လူဖြစ်ရင်လည်းတထေကြီးဖြစ်ချင်းလို့တဲ့နတ်ဖြစ်လို့ရှိရင်လည်းဘုံကံကြီးတဲ့နတ်ဖြစ်ချင်းလို့တဲ့အဲ့ဒီလိုလူနဲ့ချမ်းသာကိုလူချင်းလို့ဒါနပြုတယ်ဤကုသိုလ်ကောင်းမှုသည်လူနဲ့ချမ်းသာထောက်ပံ့ဖြစ်ပါစေ
တိလဆောက်တည်တဲ့ဤကုသိုလ်ကောင်းမှုသည်လူနဲ့ချမ်းသာထောက်ပံ့ဖြစ်ပါစေ။တရားရည်နာအားထုတ်လည်းပဲဤကုသိုလ်ကောင်းမှုသည်နိဗ္ဗာန်ရချင်လို့မဟုတ်ပါဘူးလူနဲ့ချမ်းသာထောက်ပံ့ဖြစ်ပါစေလို့လူနဲ့ချမ်းသာကိုရည်မှန်းပြီးကောင်းမှုပြုရင်အဲ့ဒီကောင်းမှုကုသိုလ်သည်ဘာအမွေလဲ။ပစ္စည်းအမွေအစ်စ်လားအတုလား။အတုဘာဖြစ်လို့အတုပြောတာလဲအဲ့ဒီလိုကုသိုလ်ပြီးရင်နောက်ဘဝသူ့လိုချင်တဲ့ပစ္စည်းတွေမရဘူးလားရမှာလား။ရမှာဒါကြောင့်မလို့နောင်ရလာမှဖြစ်တဲ့အတွက်အခုပြုတဲ့လူချမ်းသာနတ်ချမ်းသာရည်မှန်းပြုတဲ့ကောင်းမှုသည်ပစ္စည်းရဖို့အကြောင်းထောက်ပံ့ဖြစ်လို့ပစ္စည်းအမွေအတုပါတဲ့ဆိုလိုက်တုစင်နှစ်တွဲပစ္စည်းမွေမခံလေနဲ့ဟုတုစင်နှစ်တွဲပစ္စည်းမွေမခံလေနဲ့ဟုမြတ်စွာဘုရားဖို့ဖို့ချာတနာငဲ့ညာမူမြတ်စွာဘုရားဖို့ဖို့ချာတနာငဲ့ညာမူပစ္စည်းအမွေဆိုလို့ရှိရင်တော့အတုကိုလည်းမခံပါနဲ့အစ်စ်ကိုလည်းမခံပါနဲ့အဲ့ဒီလိုမြတ်စွာဘုရားရှင်ကတနာငဲ့ညာတဲ့အားနဲ့ဆုံးမပါတဲ့တဲ့မှန်ပါတဲ့ပစ္စည်းလေးပါးကိုမဲ့မောလို့ရှိရင်သေးတဲ့အခါဘယ်ကိုသွားမှာအပယ်ကိုသွားမှာတဲ့နော်ဘယ်ကိုသွားမှာလဲဆိုလိုက်မခန္ဓာကအာမိတာရောက်ရအပယ်ပြီမခန္ဓာကအာမိတာရောက်ရအပယ်ပြီအာမိတာအမွေလို့ခေါ်တဲ့ပစ္စည်းအမွေကမခံယူတတ်ရင်အပယ်ရောက်တယ်တဲ့ကတ္တဗ္ဗဘုရားရှင်ရဲ့သာသနာတော်နောက်ပိုင်းမှာယဟန်တော်ဒီသာသနာနောက်ပိုင်းနှောင်းပိုင်းရောက်လာရင်တော့ချုံရင်ချက်တွေမရှိဘူးလားရှိလားရှိတယ်ယဟန်တော်ဒီချုံရင်ချက်တွေဖြစ်လာပြီတဲ့ယဟန်တော်တစ်ပါးကစာပေပညာတတ်တယ်စာပေပညာတတ်တယ်တော်တော်လေးတတ်တယ်အဲ့တော့နာမည်ကြီးနေတာပေါ့အဲ့ယဟန်တော်စာတတ်တယ်စာတတ်တယ်နဲ့ဝိနည်းအဆုံးဖြတ်တယ်ဆိုသူစီသွားအဲ့လိုဝိနည်းဆုံးဖြတ်တဲ့သူစီသွားဆိုပြီးတော့တသာသနာလုံးကသူ့ကိုအလေးကရုပြုနေတဲ့အချိန်ဒီလိုအလေးကရုပြုနေတဲ့အချိန်မှာသူတို့စိတ်ထဲဘလို့တောင်ထင်လဲဆိုကတ္တပဖခင်ပြိဋိဘံမဆန်သေးဘူးတဲ့။ဘာဖြစ်လို့လဲဖခင်တရားအပြည့်စုံလောကထဲရှိပြီးတော့အမှန်အတိုင်းဆုံးဖြတ်ပေးနေတဲ့တပါးရှိနေတာကိုကတ္တပဖခင်ပြိဋိဘံမဆန်သေးဘူးလို့ထင်ရလောက်အောင်ကိုတော်တာတဲ့အဲ့ကိုတော့အဲ့လိုနဲ့တနေ့တော့ကိုတော်တပါးကတောနယ်ဘက်မှာအမားတစ်ခုကိုကျူးလွန်အောင်အမားတစ်ခုကျူးလွန်တော့အဲ့ဒီတောနယ်တန်ခါတည်းကဒီကိုတော်ကိုဝိနည်းစရာချမယ်တရားဆုံးဖြတ်မယ်ဆိုပြီးတော့ခொနနေပမလပမကြော်ကြတဲ့ဟိုကိုတော်ရှိကိုသွားမယ်ပေါ့တရင်ဝါလာကျွင်ရင်သွားမယ်လို့ဆိုင်းပြင်းထားကြတယ်အဲလိုဆိုင်းပြင်းထားတာကိုဒီကိုတော်ကသိတော့သူတို့မသွားခင်ငါသွားမှာဖြစ်မယ်ဆိုတော့လက်ဆောင်ပန္နာသင်္ကန်းစတဲ့လှူပွဲလေးတွေယူသွားတယ်ဟိုရောက်တော့အဲ့ဒီဆရာတော်ကြီးကိုခုခိတ်လို့ပြောရင်တော့လက်ထိုးတယ်ပေါ့တခါတည်းအဲ့ဒီပစ္စည်းလေးတွေလှူပေးဆရာတော်နာမလိုလေသိမရှိဝေယဝစ္စတွေလှုပ်ပေးကြတော့ဆရာတော်ကသူ့ကိုနည်းနည်းတန်ရောစဉ်ဖြစ်လာနောင်စဉ်ဖြစ်လာတော့သူလျှောက်တဲ့ဇကားတွေကိုယုံလာတယ်။အဲ့ဒါဝါကျွတ်လို့ရှိရင်တော့ဗျာတဲ့အဲ့ဒီအဖွဲကဒီလိုလာလျှောက်မှာပါအရှင်ဆရာတော်တတိထားပြီးဆုံးဖြတ်တော်မူပါဗျာတဲ့ဆိုတော့ဒီဘက်နားမဝင်ဘူးနဲ့ဝင်နေတာ။ဝင်နေတယ်။သာသနာမျက်နှာကိုမကြည့်တော့ဘူးသင်္ကန်းမျက်နှာကိုကြည့်တာ။သင်္ကန်းဆိုတာသူ့ကြည့်လာတဲ့လှုပ်ပွဲပစ္စည်းမျက်နှာကိုကြည့်ပြီးတော့ဟိုကိုတော်တွေနဲ့လာလဲလာရောဆုံးဖြတ်ချက်ချလိုက်ရော။အမားကိုဆုံးဖြတ်ချက်ချပေးလိုက်တော့ဟိုဘက်ကရှုံးသွားတဲ့ကိုတော်ကဘာပြောလဲ။ဒီနေ့မှကတ္တပဖရာပြိဋိဘံဆန်သွားတာတဲ့နော်ဖရာပြိဋိဘံဆန်တာကအခုမှမဟုတ်ဘူးကြားပြီနော်ဖရာတရားအမှန်နဲ့ရှိနေတဲ့အမှန်တိုင်းနဲ့လောကထဲမှာဖြစ်နေတဲ့အတွက်ဖရာရှိတယ်လို့ပဲအခုတော့အမှန်ရှိသေးလားမရှိတော့ဘူးပျောက်သွားပြီဆိုတော့သူကဟိုသူ့စိတ်ထဲမှာတွက်လိုက်တာကဒါဖရာရှိနေတယ်လို့ပဲလို့စိတ်ထဲတွက်ထားတာအမှန်တရားတွေလောကမှာအကုန်လုံးကျင့်သုံးနေကြတယ်ဖရာရှိတုန်းကအတိုင်းမလွဲဘူးဆိုပြီးတော့ကျင့်တတ်နေတာအခုဆုံးဖြတ်ချက်ကလည်းလွဲမှားသွားရောအဲ့တော့မှစိတ်ထဲမှာကောင်းဖြစ်ပြီးတော့ဒီနေ့ကတ္တပဖရာပြိဋိဘံဆန်သွားပြီဖရာသာသနာကုံဆုံးသွားပြီတဲ့အဲ့ဒီကိုယ်ကပြောတာအဲ့ဒါကိုကြည့်လိုက်ရင်ဟိုဆရာတော်ကြီးပစ္စည်းအမွေကိုအခံမှားတဲ့အတွက်ဒုက္ခမရောက်လာရောက်လာအဲ့ဒီကနေသေတော့ငရဲကြနော်ငရဲကလော့လာတော့ဒီနေ့ကောသလဘယင်ကြီးစီကိုရွှေရောင်ငါးကြီးတကောင်ရောက်လာတယ်တဲ့ရွှေရောင်ငါးကြီးတကောင်ရောက်လာတဲ့ဆိုတော့ကလူတွေကပိုက်ကွန်နဲ့ဖမ်းပြီးတော့ငါးကြီးကရွှေအစင်းလိုတောက်နေတော့
ဘယ်လိုငါကြီးပါလေထူဆန်းလိုက်တာထူဆန်းလိုက်တာဆိုပြီးတော့တခါတည်းငါကြီးကိုပိုက်ကွန်နဲ့ဆွဲပြီးတော့ဘရင်ရှိကိုတွင်းပြတယ်မင်းကြီးရှူစားတော်မူပါငါကြီးကတော်တော်လှတယ်ဒါပေမဲ့အဲ့ဒီငါကြီးကပါဇက်ဟလိုက်ရင်အပုတ်နဲ့နေထွက်တယ်တဲ့အယောင်ကတော့ဘာယောင်လဲရွှေယောင်ပါဇက်ဟရင်အပုတ်နဲ့နေထွက်နေတယ်အဲ့ဒါနဲ့ထူဆန်းတာပဲဆိုပြီးတော့မြတ်စွာဘုရားကိုတွားလျှောက်တယ်အဲ့တော့မှမြတ်စွာဘုရားကပြောပြတယ်အဲ့ဒါကတ္တပဘုရားရဲ့သာသနာတော်နောက်ပိုင်းမှာအကျင့်သီလနဲ့ပြည့်စုံပြီးတော့ပရိယတ်တိစာပေတွေကိုပိဋကတ်၃ပုံကျွမ်းကျန်းကျင်ကျင်တက်မြောက်တဲ့ဆရာတော်တစ်ပါးပဲတဲ့သူဟာပစ္စည်း၄ပါးကြောင့်ပစ္စည်း၄ပါးပေါ်မှာตายရပြီးတော့မလုံသင့်မလုံထက်တဲ့ဆုံးဖြတ်ချက်တွေလုပ်တယ်တဖြည်းဖြည်းနဲ့စကားတွေမှားလာပြီးဆွဆွဲပြောဆိုမှုတွေဖြစ်တဲ့အတွက်ဒီတဲ့ခါခုလို့ငါဖြစ်နေတာအဲ့ဒီပိဋကတ်တရားမှန်တွေအရင်တုန်းကလောက်ခဲ့တဲ့ကောင်းမှုကြောင့်ငါဖြစ်တော့ဘာရောက်တော့တာရွှေရောက်တော့တာတဲ့ငါဖြစ်တော့ရွှေရောက်တော့တာဒါပေမဲ့ဝိနည်းအဆုံးဖြတ်ကစားအလွယ်နဲ့ချော့ချော့အမားတွေကိုအများကြီးလောက်ခဲ့တဲ့အတွက်ဗဇက်ကဟလိုက်ရင်ဘာဖြစ်လဲအပုံနဲ့ထွက်နေတာတဲ့ကဲသာသနာနောက်ပိုင်းမှာမှားရင်မှားရင်မှားရင်မခံရဘူးလားခံရလားအဲ့ဒါကြောင့်မြတ်စွာဘုရားကပစ္စည်းအမွေခံရမယ်ပြောလားမခံရဘူးပြောလားပစ္စည်းအမွေကိုမခံပါနဲ့တဲ့ဘာအမွေခံမှာတရားအမွေပဲခံပါတဲ့ယဟန်တပတရားအမွေအခံပစ္စည်းအမွေအခံမှားတဲ့အတွက်အဲ့ဒီလိုဒုက္ခရောက်တယ်လို့သုံးတန်တစ်ခုရှိသေးတယ်တန်ခါတိပိအာဒိတံဆိုပြီးတော့လေငရဲမှာငရဲမှာဖုန်ကြီးတွေဖုန်ကြီးမတွေဖုန်ကြီးမဆိုတာဘာပြောတာအဲယဟန်မလို့ပြောတာအခုတိလရှင်ကိုပြောတာမဟုတ်ဘူးနော်တိလရှင်မဟုတ်ဘူးဟိုတုန်းကယဟန်ဆိုတာအမျိုးသမီးတွေကဖုန်ကြီးတွေလိုပဲသင်္ကန်းဝင်ရတာဖုန်ကြီးတွေလိုပဲတပိတ်ပိုက်ပြီးဆုံးခံထွက်စားရတာဖုန်ကြီးတွေလိုပဲတိမ်တက်ရတယ်သူတို့မှယဟန်တန်ဃာစီမှာတစ်ချိန်တိမ်တက်ယဟန်မှာတန်ဃာစီမှာတစ်ချိန်တိမ်တက်နှစ်ချိန်တိမ်တက်ပြီးမှယဟန်ဖြစ်ကြတာအဲ့ဒီလိုယဟန်တွေယဟန်မတွေအကျင့်ကောင်းစွာမကျင့်တဲ့အတွေ့ပေလွန်တဲ့အခါကျတော့ငရဲမှာတခါတည်းလူပြည်ကပုံတရံတက်သင်္ကန်းဝတ်ကြီးတွေနဲ့တဲ့အဲ့သင်္ကန်းတွေမှာမီးရဲရဲတောက်လောင်ပြီးတော့အော်ကဟစ်ကညီးကညူကခံနေကြရတာအဲ့ဓာတွေဟာဘာကြောင့်လဲပစ္စည်းအမွေခံလို့ဘာကြောင့်ပစ္စည်းအမွေပေါ်မှာตายရတိတ်မှုပြီးတော့ကိုသွားရမယ့်နိဗ္ဗာန်လမ်းကြောင်းကိုဖြောင်းဖြောင်းလေးကျင့်ပြီးမသွားနိုင်တော့ဘူးပစ္စည်းလေးပါးဘက်ကိုအားဆိုင်ပြီးတော့ပစ္စည်းအာတာယဘက်ကိုစိတ်ကလိုက်ပြီးတော့အမှားအယွင်းတွေလုံးမိကိုင်းမိပြောမိဆိုမိဆုံးဖြတ်မိအဲ့ဒီခါကျတော့သိလဲသိရောမှာငရဲမှာဒုက္ခရောက်အေးဘုန်းကြီးတို့ငငယ်တုန်းကတော့ဆရာတော်တန်ဃာတော်တွေကပြောတယ်အေးကွယ်တဲ့ငရဲမှာတဲ့ထမ်းပင်လုံးလောက်ရှိတဲ့တန်ကြိုးတန်းကြီးမှာသင်္ကန်းတွေတင်ထားတာညွတ်နေတာပဲတဲ့ဘယ်သူတွေလဲဟမ်ဘုန်းကြီးတွေပေါ့မှန်လို့သွားရတာလားမှားလို့သွားရတာလားဘာအမွေခံလို့ပစ္စည်းအမွေခံလို့သွားရတာတဲ့เนาะဒါကြောင့်ကိုင်တို့ဦးစင်းတို့ဘာအမွေကိုခံရမလဲတရားအမွေကိုခံပါတဲ့ဘာအမွေကိုမခံရဘူးလေပစ္စည်းအမွေကိုမခံရဘူးကဲတရားဒဂမတွေအတွက်လဲဒီလိုတွက်ကြည့်ပါတရားအမွေအစစ်ဖြစ်တဲ့မဲ့ဖို့နိဗ္ဗာန်ရအောင်ကျင့်ပါမရသေးရင်တောင်မှကိုယ်တို့ပြုသည်မြဘာဆုပဲပန်နေလဲနိဗ္ဗာန်ဆုကိုပန်လို့ရှိရင်အဲ့ဒီကုသိုလ်သည်နိဗ္ဗာန်ကိုထောက်ပံ့ပေးတဲ့သစင်းစင်းရင့်သွားရင်နိဗ္ဗာန်ကိုရမှာဖြစ်တဲ့အတွက်အဲ့ဒါတရားအမွေဘာလို့ခေါ်လဲအတုကိုယ်တို့ပြုတိုင်းနိဗ္ဗာန်ဆုပန်တာသည်တရားအမွေအတုကိုခံယူတာတဲ့ကိုယ်တို့ကောင်းမှုတော့ပြုတယ်ကိုဖြစ်ခြင်းနဲ့လူဘဝချမ်းသာတောင့်တမှုလေးတွေပါနေလို့ရှိရင်ဘာအမွေအတုပစ္စည်းအမွေအတုကဲဒါဆိုရင်တရားဒဂမတွေကဒီတရားနာပြီးဘလို့ကျင့်တော့မယ်တို့ကုသိုလ်ပြုပြီးတိုင်းမှာဘာတစ်ခုပဲတောင်းတော့အေးနိဗ္ဗာန်မတောင်းတာပဲနဲ့လောကချမ်းသာတောင်းရင်တို့ကအတုကိုခံယူနေတာနဲ့အတူတူပဲနော်ဒီတောက်တန်ရဆိုရှင်ယဟန်တွေကလည်းကုသိုလ်ကောင်းမှုပြုကြတာပဲကိုရတဲ့ဆွန်လေဆွန်ခံပြီးလို့ရှင်ပို့ရင်သူများလှုပ်ပေးမယ်ဒါနပေါ့အဲ့ဒါလုပ်ပြီးရင်နောက်ဘဝဆက်တိုင်းဆွန်ပေါ်ရပါလို့ဤဆိုရင်အဲ့ဒါပါလေအတုဖြစ်သွားပြီနော်ပစ္စည်းအမွေအတုဖြစ်သွားပြီနော်နောက်ဘုရားဆုံးပေါ်ခြင်းနဲ့ဘုံကံကြည့်ခြင်းနဲ့လက်လက်ပပေါ်ခြင်းနဲ့အဲ့ဒါဟာပစ္စည်းကိုမျှော်မှန်းတာဖြစ်တဲ့အတွက်ပစ္စည်းအမွေအတုတဲ့အဲဆုံးတန်ဃာတစ်ပါးမှဆုံးလို့တဲ့ကိုယ်ကလည်းပူရှံလို့လှူလိုက်တဲ့နိဗ္ဗာန်တပစ္စည်းရောဟောတုဆိုရင်ပါလေတရားအမွေအတုနော်အဲ့တော့ဒကာဒကမတွေကတရားအမွေအတုရဲ့ပစ္စည်းအမွေအတုရဲ့ဘယ်ဟာကိုခံရမလဲတရားအမွေအတုကိုပဲခံပါတရားအမွေကဘယ်ကိုပို့မှလဲဆိုရင်ဆိုလိုက်ဓမ္မအမွေကမနုဿာเทวะนิพพานโพลิติเทวะนิพพานโพลิติเตยามวยกเตยามวยกมนุฏฐาเทวะนิพพานโพลิติเทวะนิพพานโพลิติแกเตยามวยกเบลโพดาลูณะนิพพานมนุฏฐาก็ลูเทวะก็ณะ
လူနဲ့နိဗ္ဗာန်သုံးတန်ချမ်းသာပို့ပေးပါတယ်တဲ့ဒါကြောင့်ဘာအမွေပဲခံရမလဲတရားအမွေပဲခံတဲ့ဒါတပည့်တော်တို့ရှင်တွေယဟန်တွေအားလုံးကဒီလမ်းကြောင်းအတိုင်းလျှောက်ရမယ်ဘုရားကဒီအမွေကိုခံခိုင်းတယ်အဲ့ဒီလမ်းကြောင်းမပြောင်းစေနဲ့လမ်းကြောင်းပြောင်းလို့ရှိရင်လမ်းလျှောက်ရင်လမ်းပြောက်သူဖြစ်ပြီးတော့အပယ်လေးပန်းမှာနင်မောသွားလိမ့်မယ်လို့တပည့်တော်တို့ရဲ့အခုသတင်းသုံးပေါ့ရှင်ယဟန်တော်တွေကိုအထူးသဖြင့်တတိပေးတဲ့အနေနဲ့ဒီတရားကိုဟောတာပါတက္ကရကမတဲ့အနေနဲ့လည်းပဲတို့ဟာလောကချမ်းသာမြွန်မှန်းပြီးတော့ကုသိုလ်ပြုခဲ့မိရင်ဘုရားရဲ့ပစ္စည်းအမွေအတုကိုတို့ခံယူတာနဲ့တူတယ်နိဗ္ဗာန်ကိုရည်မှန်းကုသိုလ်ပြုမှတရားအမွေအတုကိုခံယူတာအဲ့တော့တို့လည်းနိဗ္ဗာန်ရည်မှန်းတဲ့ကုသိုလ်ပဲလုပ်တဲ့နယ်လို့အဲ့လိုနားလည်ပြီးတော့ကျင့်သုံးနိုင်ကြပါစေရှင်ယန်နေရောတန်တရားကမတွေအားလုံးပါကြင့်ကြံနိုင်ရသဖြင့်ဓမ္မအမွေအစစ်ဖြစ်တဲ့လောကုတ္တရာမေဖို့နိဗ္ဗာန်ကိုလင်းမြန်စွာရနိုင်ကြပါစေလို့ပတ္ထနာစုပြုတရားဤကုန်ချုပ်ကြရအောင်ဗောရိယပစ္စယဟောတုဣဒံတော်ပုံညမင်္ဂလံပုံညဘာကံတုလပံတုပမောဒံတုတာဒေဝကံနောမြင့်မြတ်တာကြီးပါရမီရင်ကျူးစံဤဒုတရောစဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတ်သားပြန်ဟောကြား၏ပွားများချင်းချံပန်ပန်ကျုပ်ကိုအထောအသည့်ဤကုသိုလ်ပုံညမင်္ဂလာသည်ဗောဓိယာသစ္စာလေးအင်ခန္တစဉ်ကိုပြန်ရှင်စုခုထုပွင့်တံဗောဓိညာဤပိစယောဥပနိတ္တယမိယာ၍မုချာအကြောင်းကောင်းမြတ်သောထောက်ပံ့သည့်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဤတံပုံညဘာကင်စဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတ်သားပြန်ဟောကြား၏ပွားများချင်းချံပန်ပန်ကျုပ်ကိုအထောအသည့်ဤကုသိုလ်ပုံညမင်္ဂလာ၏ဖို့ဘာကကိုလီသာဒေဝကကပ္ပမန္တေသမယဝိနည်းများစွာတတ္တဝအနန္တမန္တမယတို့သည်တုလပံတို့ရှင်လန်းကြည်မြေဝါကံပုတ်စီတွေ့တကဲ့သို့ပေတင်ငွေစိတ်မထုံတဲ့အိဋ္ဌာယုံတွေ့ထူလို့မို့ကြည်နူးကိုပိုင်ရယူနိုင်ကြပါစေကုန်တည်းတုလတာကိုစိတ်ကိုစိတ်အလိုညီလျက်ကြည်သာရှင်ပြုံးအလုံးမြတ်တို့ရယူကြကုန်ပြီလျင်ပမောရန်တို့ကိုစိတ်နှပြလိုအိစာဖြင့်ပြေကာကြွယ်မဝမ်းမြောက်နိုင်ကြပါစေကုန်တည်းဝါပမောရန်တို့လူပြည်တမကနတ်ပြည်ပါဆက်သွယ်လက်ထက်နေပြမှာချင်းလို့မို့ဖြားတည်င်းကပါတုံအောင်တတ္ထအောင်လျံလျံမောက်ပြီးလင်ဝမ်းမြောက်ဝမ်းသာပတ္ထနာအောင်စုခါခါပြုလက်သာဓုသာအောင်နမိတ်ဖြင့်အောင်ဘိတ်တိတ်သွန်နိုင်ကြပါစေကုန်တည်း